လုံးလိုက်လို့ဖြစ်သွားတဲ့အဖြစ်ရဲ့မဟုတ်တဲ့ဘက်ကိုရောက်သွားတဲ့ဟာတော့မကောင်းဘူးတော့ဟုတ်ပါဘူးဟုတ်တယ်ပဲရောက်သွားတာမဟုတ်ဘူးဟုတ်တယ်ပဲကိုဟောပဲလို့ရောက်တယ်ပဲလို့ရောက်တယ်လို့ခါတော့ပြောနိုင်ရမှာပေါ့နော်အဲ့လိုမပြောနိုင်ဘူးနော်အမလေးသာတိုက်တယ်သေးရယ်သူညင်းနေတယ်ကွာတဲ့ဆိုတော့ကိုဟာအဲ့လိုမျိုးတော့မဖြစ်ရဘူးပေါ့နော်ဟုတ်ဆိုသူကမကြိုက်တာဆိုတော့လည်းညင်းတာပေါ့နော်ဟုတ်ပါဘူးအေးညင်းတာဆိုတော့သူတော့မှာရုပ်သာကြီးရယ်သူမကြိုက်တာဆိုတော့ကိုလည်းမတိုက်နိုင်တော့ဘောဒါရှိတာပါแล้วอภิญาတော့တကယ်ကိုဖြစ်နိုင်တဲ့အတိုင်းထွာလေးဖြစ်ဟောဒီပြောပြပါကြတော့ဘယ်ဟာဖြစ်ဖြစ်လူဟာလောက်ရတဲ့ဟာပဲဖြစ်ဖြစ်ပြောရတဲ့ဟာပဲဖြစ်ဖြစ်ညနာအနေထားကြိုက်တယ်မကြိုက်ဘူးလို့ဆိုတဲ့ပုံတရာမျိုးနဲ့ကိုယ်လည်းဟာမှာချိုးတဲ့အနေထားပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါဖြစ်ဖြစ်ပါမှမတိဝခဖြစ်မှာမဟုတ်ဘူးเนาะအဲ့လိုပဲသူကမကြိုက်ဘူးကိုကနေလှုပ်တယ်လို့ဆိုလို့ရှိရဲ့ဘာကြောင့်လှုပ်ရပါတယ်လို့ဆိုရဲအကြောင်းကိုတကယ်အကြောင်းရှိတယ်လို့ကလေးကိုသေးသေးချာချာမြင်အောင်ပြောရမှာပေါ့เนาะအဲ့သေးချာမြင်အောင်ပြောတာတော့ဘာသူကလည်းလက်မခံနိုင်ဘူးဖြစ်တော့တယ်အဲ့လိုဆိုတော့လေသူမမတိနိုင်တာဆိုတော့လေကိုလည်းပြောမနေတဲ့တော့ဘောမတိတဲ့သူဆိုတော့အဲသူဆက်ညင်းကြဆိုတော့သူဆက်ညင်းနေပါပဲလေနော်အဲ့လိုမျိုးပေါ့ကွာဘာဘာလူဟာပြောမစတော့ဘုရားဘာမပြေလည်တဲ့ပြဿနာလို့ရှိကုန်ရှိဘူးနော်အဲ့မပြေလည်တဲ့ပြဿနာလို့မရှိဘူးမလို့တစ်ဖက်ကမပြေလည်တဲ့ပုံတရာမျိုးလေးနည်းနည်းလှုပ်လိုက်ကိုယ်ကတော်တော်ကိုတစ်ခါဘက်ကမပြေလည်ကျင်တာတွေကဖြစ်ဖြစ်သွားတာဗျာနော်ပြရဘူးအဲ့ဒါအဲ့ဒါမျိုးကလူတုံးသွားစေရနော်လူညံ့သွားစေရလူပฏิပခဖြစ်ပြီးတော့ကိုအားတွေပါနေပြတ်သွားစေရပြောရတာနော်အဲ့ဒါအဲ့လိုလေးတခါဖြစ်တာလားလို့ဆိုရင်ဟောအဲ့ဒါဖြစ်ပြီးရတခါထပ်ပြီးတော့အဲ့ဒီဘူးပဲကြာမြန်ရောဗျာဒီလိုစီပါတော့နောက်တခါအဲ့လိုမျိုးအာယုန်နဲ့တိုးပြန်ပြီဆိုရင်ဟောတခါလဲထပ်ပြီးတော့ဟုတ်တိုင်းဆိုဖြစ်သွားပြန်ရောနော်ဟုတ်ပါဟောဘူးဦးမျိုးမြင့်တို့ရဲ့အင်းစိန်ပေါ့နော်ဦးမျိုးမြင့်ရဲ့မိတ်ဆွေလည်းဖြစ်တာပေါ့ငါတို့ရဲ့မိတ်ဆွေလည်းဖြစ်တယ်လူတပ်လူတပ်ပြီးထောင်ကြတယ်လူပေါ့နော်လူတပ်ပြီးထောင်ကြတော့ဟောလူတတ်တာလေးရသူ့ပါတတိကတ်သွားတာဟုတ်ရနော်လူပဲဖြစ်ကြနေတာဆိုတော့နောက်သူနဲ့အဖို့တယောက်နဲ့အဲ့ဒီထောင်နေလွတ်တဲ့အခါကျတော့ဗောညာနော်လူတပ်ဘူးထောင်ကြရနေပြီးတော့လွတ်တဲ့အခါကျတော့ခုဦးမျိုးမြင့်တို့ဟောရင်းဆိုင်တာပါပဲเทียวเนี่ยใส่ด้ามาเว้ยลุไผ่ใส่เจอลุไผ่ใส่ไทเนี่ยเออลุไผ่ใส่ไทเนี่ยไอ้ขาจะรอตุ๊ตะเกยเจ๊เดียวเนี่ยตัวต้วยบิไทเนี่ยตุ๊ตะเกยเจ๊อ่ะตูคิดแต่กอมาลิเดียวไอ้ตรุเนี่ยลุไผ่ใส่ขึ้นหน้านี่แล้วผัดตัวเราต้วยไอ้ขาจะตัวไอ้กอมาลิหน้าก็ไล่ไปแล้วสกาပြောราบ่เนาะสกาပြောแล้วกอมาลิอ่ะเนี่ยก็ไม่ใจกูအော်လိုက်ကမပြောနဲ့လို့ပြောတာပေါ့ဗျာပြောလဲဟိုကနားမထောင်ဘူးလေမိမလေးဆိုတော့ဘယ်လိုပြောမှာပဲလို့လည်းထင်လို့နေပါတော့တော့ဒါနဲ့အဲတော့နောက်ထပ်လိုက်ပြီးပြောတဲ့အခါကျနင်းကနင်းဖို့အကူပြီးနားကိုဒီလိုနောက်ချက်နေတာလားလို့မိမလေးကပြန်ပြောလိုက်တယ်တဲ့တော့ပြောလိုက်တော့အဲ့လိုဖိတဲ့ထိုင်နေတဲ့သူ့အဖို့လောက်တဲ့သူပါပေါ့နော်အဲ့လိုလူတတ်မှုနဲ့ထောက်ကြပြီးထောင်းထွက်လာတဲ့လူလေးကဲအဲ့လိုလေးပြောခံရတာနဲ့ဘာစိတ်ဆိုးစရာကောင်းတယ်လဲနော်အဲ့တော့သူစိတ်ဆိုးပြီးတကလားအဲ့ကောင်လေးကိုသူ့လက်ထဲပါတဲ့ဘောင်းကြသားနဲ့ထိုးတာစီးသက်ထိုးပြီးဖြစ်တဲ့အခါကျတော့အချက်လေးနဲ့ပြီးတော့တာလေရသီလားကိုယ်ကတော့ကိုယ်စီမှာဝိဘက်မရှိရင်ဒီသူ့ကိုအဲ့လိုမျိုးလိုဝေဒနာသွားတဲ့
ไอ้ตัวนี้ผิดแต่กิเลสตาบ่เนาะตู้บ่เจินแน่ตัวได้สิทธิ์ตาจิผิดหาเว้ยไอ้เนี่ยนูซุยพี่แล้วเนาะเนี่ยเบี้ยงตัวได้หาผิดแต่ด้วยไอ้เราก็กิเลสตาลงขึ้นมาเว้ยเนาะอ๋อไอ้สิทธิ์ตาก็ด่าถ่าลาได้ขนาดแล้วไอ้ถ่าลาได้เสร็จเว้ยแต่คาถ่าไปลัวว่าถ่าไปบ่ลงแค่บ่นี่ไหนได้ขนาดแล้ว ไอ้เจ๊กก็ถอดไปแล้วล่ะลั่วดิไอ้ก่อมาเลยนาตั้วได้แล้วครับบาเนี่ยก็ดิโหลบอกอ่ะล่ะกว่าคือครับที่ก็ไอ้หมอจะทานแต่โทษเจ้าเอ้ยกูตั้วแล้วล่ะอ่ะวุฒิกันเจ้าแก่ก่อนน่ะเนาะวุฒิชื่อแต่ กิเลสมันถ้าเอาลุอยู่เนี่ยมันจะเว้ยเนี่ยเข้าเนาะตะเกียกกูถ้าได้กิเลสตาริวะเนาะก็นี่ก็เปลี่ยนแผ่ออกมาเหรอเนาะแล้วถ้าไอ้นี่กูก็ไม่รู้เปลี่ยนไม่แผ่ออกบ่เนาะยังต้องพูดได้หาได้หมดเลยครับโอเคโอเค กูรู้สิเห็นเอาโลโลเสียงใส่ตัวเอาเข้าน่ะกูรู้สิเห็นน่ะพระเจ้าไม่รู้สิเห็นน่ะเลยแล้วกูก็ยังไม่อ่ะบ่เนาะอ๋อไอ้โลโลแต่ด้วยเป็นรูปเป็นสีโลไม่รู้สิเห็นน่ะหรือสว่าแล้วเนาะอ๋อไอ้รูปเป็นสีโลส่วนแล้วไอ้รูปเป็นสีแต่ด้วยเป็นรูปเป็นผิดว่าตะโดบ่แต่ถ้าไม่อ่ะบ่เนาะ ก็รู้ว่าตัวนั้นกูเนี่ยไม่แตกเอาที่ผิดพูดออกไปหอบบ่รู้บ่เนาะผิดแต่ผิดเลยโหถ้าเปล่าๆมาบ่เนาะไอ้หลุเมียวหลุอลุตะคู่หลุเตผิดแต่ส่วนตัวเอ้อกูไรกูอ่ะอกงลงติเป็นติเป็นตะบี้คู้เลยรู้สึกเสียดีติเป็นอ่ะแหละติเป็นผิดท้องลงอดีตอ่ะบ่เนาะ ที่นี่เป็นอะไรที่สีใสทาลุตาเลยที่สีชีลุตาที่นี่เป็นอ่ะเป้าตาบ่เนาะที่สีตาไม่ชีเห็นที่เป็นอะไรเป้าบ่บ่เนาะไอ้ที่เป็นตาบ่พูไม่ชีอยู่เฉยเลยที่เป็นเนี่ยที่มาบ่บ่เนาะไอ้หลุเมียวหลุกว่าเปลี่ยนจี้ทีละล่ะผิดตะคู่ผิดได้ผิดได้ไอ้นี่อภิหา เนี่ยเนี่ยพี่รอไปลุขึ้นล่ะล่ะเลยรู้สึกว่าเยอะบ่เนาะไอ้หลุเมียวหลุจี้ไปล่ะตูเลุเตะหาสรุปเสร็จแล้วไอ้นี่เลุกะฮอดบ่ผิดบ่บ่ผิดมาบ่ผิดมาหลุกูเมียนปะมาบ่เนาะไอ้เมียนปะได้เลุกะก็โหตะพะกะหนีไปแล้วไอ้หลุเมียวหลุกูเมียนน่ะเมียวหลุบ่เมียนฮู้หลุสรุปเสียประกาศลุแล้วช่อๆบ่อๆเลยเนี่ย อย่ามีเปล่ามาบ่เนาะกูก็เมียนปะดากะซ้อนติสอกกันเนี่ยเมียนปะละเยอ่ะตัวตู้เป้ได้เด้อรู้ทีบ่เข้าล่ะเป้ได้เด้อรู้ทีตัวแล้วเว้ยใส่ป๊อกล่ะรู้สิเอ้าเดี๋ยวใส่ถ่าจะสิได้เป้โหถ่าล่ะบ่เว้ยล่ะเนาะถ่าที่ตัวเนี่ยอ่ะเราโทรจะเลื้อยโทรดุแล้วมันลุดุรู้ผิดล่ะจ้ะบ่เนาะ ไอ้หลุเมียวหลุไปผิดผู้ยาอ่ะตอนรู้น่ะเนาะครับตู้ๆพญาเตียฮอดเลยว่าด่าด้วยไปฮอดอ่ะนี่เป็นหาบ้าด้วยบ่พอวุญาณเนาะไอ้หลุเมียวหลุใส่บ่ปอกเข่งกระเดะอ่ะ
ကိုသိပ်ပေါက်ခဲ့ဘူးတဲ့ဟာတွေကိုပြန်ဖြည့်ရမှာမဟုတ်လားကိုသိပ်ပေါက်ခဲ့ဘူးတဲ့ဟာတွေကအကျိုးနည်းတာတော့ပြေးကြတယ်လေအကျိုးနည်းတာပြီးတော့ဖြစ်တယ်အဲ့ဒီသိပ်ပေါက်ခဲ့ဘူးတဲ့ဟာကိုပြန်မဖြည့်ဘူးဆိုရင်နောက်လည်းသိပ်ပေါက်မှာပဲလားနော်ဟုတ်ပါတော့သိပ်ပေါက်ရဲ့တီးတဲ့အကျိုးနည်းတဲ့လုပ်ငန်းကိုကလုံးပြီလေနဲ့အဲအဲ့လုပ်ငန်းလုပ်ရင်လည်းတခါနောက်ထပ်ဒီးတဲ့ပို့ပြီးတော့အကျိုးနည်းတဲ့လုပ်ငန်းကိုပဲလုပ်ရလိမ့်မယ်နော်မှန်ပါအဲ့လိုဆိုရင်တော့လူကသုံးလို့မရတဲ့လူဖြစ်သွားမှာပေါ့နော်မှန်ပါအခုကျိုးတို့နိုင်ငံမှာမင်းအောင်နိုင်တို့ PDA တို့စရာတွေတိုက်နေရတာဗျာဒါပဲမဟုတ်လားသူကတော့ဒါကြုတ်ဆိုပြီးတော့ခါရစီဘုံကြုတ်ကြီးလုတ်တဲ့ခါကျတော့တို့ကအစတုန်းကလည်းကိုကတို့ကာကြုတ်ကြီးကိုလက်ဆောင်ထိုးတယ်ဆိုပြီးကလာဥပါရဟိုပဲဥသာရွှေပေါ့နော်ဥသာရွှေနေပြီးတော့ပါရွှေတကုံကြီးတဲ့ငားပေလောက်ပဲနေတဲ့ဆရာကြီးတဲ့တယ်ကနော်ဟုတ်တယ်နော်ဥသန်းရွှေလားဥသိန်းစိန်ဥသန်းရွှေပါအဲ့ဒါကြီးတဲ့တဲ့ခါကျတော့သူ့ဘက်ဆန်နဲ့တဲ့တာပဲဟုတ်ပါတော့နော်သူ့လာပြီးဒီကလာလထိုးကြတဲ့သူတွေပေါ့ဗျာနော်အဲ့လိုတဲခါကျတကယ်ကိုဘုရားတခါကြီးဖြစ်ပြီသူလည်းပဲဘုံကြီးသွားပြီတော့နော်ဒါသူ့ဘက်ဆန်တယ်လည်းမဟုတ်ဖဲနဲ့တော့ပါဘုံကြီးသွားပြီဘုံကြီးသွားတဲ့ခါကျဟိုလူတွေကလေးသားတည်းလူတွေကမြန်လို့ဖြစ်သွားတော့တော့ပေါ့ဗျာနော်ပြီးတော့လည်းပဲအဲ့လိုလေးသားမြန်လို့ဖြစ်တဲ့ခါကျဟိုသူကလာပြီးတော့ပူဇော်လိုက်ဒီသူကလာပြီးတော့တခါထောက်ပံ့လိုက်လှုပ်တာပေါ့လားအဲ့လိုဆိုတဲ့ခါကျတော့ပြီးတော့လေသူကလည်းအခွင့်အရေးတောင်းသေးတာနော်အာဘယ်ပါဆဲဦးတဲ့တာလေးတော့ကျွန်တော်လုပ်ပြရသေးအဲ့လိုပေါ့ဗျာနော်အဲ့လိုဆိုတော့လေသူကတောင်းတဲ့ခါကျကဲပါဗျာယူပါဗျာတဲ့တော့သူကတခါတည်းအများကြီးပို့မို့မို့ရအောင်သူကလှုပ်တာဆိုတဲ့ခါကျပြီးတော့တာပေါ့နော်ပြီးတော့အများကြီးချမ်းသာပြီးနေတော့တာမဟုတ်လားအများကြီးချမ်းသာနေတဲ့ခါကျကဲစစ်ဘူကနေထွက်ပြီးဟုတ်လားကာကြုတ်ကနေထွက်ပြီးဆိုတဲ့ခါကြတော့လည်းသူတို့လှုပ်ထားတဲ့ဟာတွေကလည်းပဲကောင်းမှုမောသူတို့လှုပ်လို့ရထားတယ်မှမဟုတ်ပဲနော်သူတို့ပိုင်မပါလားဗျာနော်သူတို့မပိုင်ပါဘူးလို့လည်းပဲသူတို့ကတကယ်ဖြစ်ပြီးတော့ကိုပိုင်နေတယ်လို့မျိုးကြီးပုံပါလဲပေါ့မနေဘူးလားဗျာပေါ့နေပြီဆိုတော့အဲ့ဒါကြီးကသူ့လူတွေတပည့်တွေကနေပြီးတော့အဲ့ဒီကိုအုတ်ချုပ်နေမှထိန်းလို့ရပါမဟုတ်လား။အင်း။အဲ့တော့မင်းအောင်လိုက်ကိုပေးထားကြတာပေါ့နော်။အင်းသူတပည့်ပေါ့နော်။ဒါအဲ့ဒီအထီတော်မူးနေရတယ်ဆိုတဲ့ကောင်းမှာတော့လာကြနော်။ကိုကမဟုတ်လို့ပြောတာပေါ့နော်။ကိုကဟုတ်လို့ရှိရင်ဘယ်ပူသွားမှာတော့နော်။အဲ့တော့အစတုန်းကလည်းမဟုတ်တာကိုမလုပ်ပြီးဘူးလို့လည်းကနော်။ကိုရတာဟာကိုအလုံးလုံးလို့ရတာပဲဖြစ်ရမယ်နော်ကိုအလုံးလုံးလို့ဘဝတဲ့ကိုလက်ထိုးလို့ရတာဟာဖြစ်ကောင်းပါမလားဗျာနော်ဥပါရောကျုပ်တို့ပဲဆိုကြပါဆိုနော်အဲကျုပ်တို့ဟာကိုအတက်ကလည်း80ကျော်လောက်ဖြစ်လာပြီကြားလာပြီလို့ဆိုတဲ့ခါကျတော့ဝယ်ကျုပ်တို့နဲ့ခင်တဲ့သူတွေမင်းတဲ့သူတွေလည်းရှိတာပေါ့နော်ကြည့်တဲ့အခါကျတော့ပဲသူတို့လည်းလှူချင်ကြတန်းကျင်ကြတာပြနော်ဟုတ်ပါဘူးကျွတ်တို့ကယူလို့ကောင်းပါမလားနော်ဟုတ်ပါဘူးယူရင်ကျွတ်တို့လည်းပဲပေါ်သွားမှာပေါ့ကျွယ်သွားမှာပေါ့နော်ဟုတ်ပါဘူးဟောပေါ်ကျွယ်သွားပြီလို့ဆိုရှင်အဲ့ဒီကနေပြီးတော့ကြာဆုံးတဲ့အနေထားမျိုးမဖြစ်အောင်ကျွတ်တို့လည်းဟိုလိုကားကွဲဒီလိုကားကွဲနဲ့လှုပ်ရှားရဟောပါပါရွေးရင်းနေမပါနိုင်တော့ပြီဘူးလားဟောပါတော့ပါပဲနော်အဲ့တော့လက်ကိုမျောတဲ့သူကကိုနဲ့ထိုက်တန်တဲ့ဟာကိုပေးတာတော့ရွာပါပေါ့ဗျာတော့ဥပမာမုတ်ပေးတယ်မုတ်ရွာပါပေါ့နော်
တတိဝလာနေပေးတယ်တတိဝလာနေယူရမှာပေါ့နော်အဲ့လိုမျိုးလုံမဟုတ်ပဲနဲ့ဘာမှအကိုတင်ထိုက်တာနာလဲမဟုတ်ပဲနဲ့ကိုယ်ဘာလုံးမှလုံးတာမဟုတ်တာဆိုတော့စားဖို့လောက်ပဲခုမှယူရမှာပေါ့နော်ဟိုဖို့လောက်ပဲယူရမှာပေါ့နော်တခြားတခြားဘက်ကနေအပူတွေတခြားတော့တိတ်ထားပဲစုထားပဲဆိုတော့ပြောလို့လုံးလို့ရှိရင်ဘာဖြစ်လာလဲလို့ဆိုချင်တာပေါ့အဲအဲ့ဒါကြီးမယော့အောင်ဒါကြီးယော့မတော့ဘယ်လိုလုပ်ရမလဲတဲ့သူအခက်ခဲတွေကျုံးလာပါကြတော့ဩမင်းအောင်လိုက်တော့လဲအဲ့လိုမျိုးနဲ့သိကူးပြီးတော့သူလည်းပဲသူကာချုပ်ကနေပြီးထွက်ရတော့ပါဦးဗျာတော့ကာချုပ်ကထွက်ရလို့ရှိရင်သူတပတာဖြစ်မှာဖြစ်ပါကြတော့ကာချုပ်ကတော့ထွက်ပါပြီတဲ့သမဏလည်းမဖြစ်ဘူးလို့ဆိုရင်သတ္တမလူပြန်ဖြစ်သွားပါပေါ့နော်လူပြန်ဖြစ်သွားလို့ရှိရင်ဟိုခါလဲနိုင်ငံတကာတရားရုပ်မှာတရားစွဲထားတဲ့ဟာကြီးอ่ะသူဖြစ်ချင်းတဲ့အခါမှာသူပြောင်းမဖြစ်ရှင်းနိုင်တော့ဘူးဆိုလာဖမ်းသွားပါဗျာသူဘာရာဓုဝမရှိရလာဖမ်းသွားပါနော်သူဆိုနိုင်ငံအကြီးကဲဖြစ်နေတော့လာမဖမ်းနိုင်ဘူးနိုင်ငံကြီးကိုသူအုပ်ချုပ်နေရတာဟုတ်ရတော့လာမဖမ်းနိုင်တော့သူသေးတဲ့အချိန်ထိအဲ့ဒီတရားရုံးကနေပြီးသူ့ကိုအပြစ်မပေးနိုင်ဘူးရတော့နှုတ်ဝဲထောင်ထဲသွားနေရပါရတော့အထောင်ထဲသွားနေရပါဆိုတော့မကြောက်လောက်ပြီဦးလာတော့ဘယ်ကိုခုကာကျုပ်ကနေပြီးတော့ထွက်တဲ့အချိန်ကျထောင်ထဲသွားနေရပါဆိုတော့ကာကျုပ်တော့လွတ်လပ်တာမရှိဘူးရတော့ထောင်ထဲသွားနေရတာလောက်မလွတ်လပ်တာလည်းရှိဘူးရတော့အဲ့လိုဆိုတဲ့အခါကျတော့ဘယ်နည်းနဲ့မှကာခုကာကျုပ်ထဲရော့တဲ့ຢາດູແນ່ດໍທີ່ໄດ້ປີແລ້ວວ່າຫນີລົບບໍ່ຜິດຜູ້ສຸບໍ່ວ່າເນາະຕະບະດາລົກຂຶ້ນດາຢູ່ຕົວເນາະຕະບະດາລົກຂຶ້ນດາແມ່ບໍ່ຢູ່ກິນກະແດຕື້ລຽຫໍເລກູວ່າແດ່ຈັບພໍຈັບພໍກູແມ່ໄປຢາແມ່ລະສຸຍຈອງຕາຊິຍົງດາເນາະຕາຊິຍົງໄລຂາວ່າຢ່າລະລະເລຈາດໍတကယ်တော့ရဲ့အစိတ်ပိုင်းလေးဖြစ်တယ်ဟုတ်လားနော်တရားရပါဆိုလို့ရှိရင်စကားလောက်ပဲရတော့တာပေါ့နော်တရားမရပဲတဲ့စကားပဲလောက်ပဲရတော့တာပဲအဲ့လိုဆိုတဲ့အခါကျတော့သူ့ဟာဘယ်လိုမှကိုသူ့သူ့ဘဝကိုတော့ဖြစ်ဖတ်ဆယ်လို့မရတော့ဘူးဟုတ်တော့အဲဒေါက်တာသူ့ကာကျုပ်ရာထူးတိုးပေးပါလို့တခါခိုင်းပြတယ်ဗျာတော့တော်သူ့ကိုအေးတိုးပေးလို့ဖြစ်ဘူးဟောသူ့ရှိပြီးသားအတိုင်းပဲဆုံးဖြတ်ပြီးသွားပြီပေါ့တော့တော်သူ့တော့လည်းပြောလိုက်တာဗျာတော့ပြောလိုက်တော့ကာကျုပ်ကလည်းထွက်ရတော့ပါသမတလည်းမဖြစ်ဆိုအာဏာသိမ်းလိုက်တာမဟုတ်လားတကယ်တော့သူဘာလို့အာဏာသိမ်းတာတော့လို့ဆိုရှင်ကြောက်လို့တော့ဟောလို့ကြောက်တာတော့လို့ဆိုရှင်တော့သူရှိရပါခဲ့တဲ့ဟာတွေအများကြီးရှိတာဟုတ်ရတော့အဲ့ပါခဲ့တဲ့ဟာတွေရအေးယူပါရင်တော့လေအေးယူပါပဲရတော့အေးယူလဲခံရမှာပဲပါထားတယ်သူတော့အဲ့တော့ဟောအဲ့ပါခဲ့တဲ့ဟာတွေကပြတ်မှအောင်ကလုံးလို့မရဘူးရတော့ဒီကလားတွေရခဲနေပြီးတော့လက်ကထောက်သေးပါလားမသိပါဘူးခဲပင်လာတဲ့ထဲထွက်ပြေးရတာသူ့လုံးလိုက်တာမဟုတ်လားအဲ့ထွက်ပြေးလိုက်တော့ထွက်ပြေးရအောင်လုံးလိုက်တာလည်းပဲတော်စုဖြုတ်ဖို့ရရဲ့အဓိကပဲလေဘယ်သူ့လုံးလိုက်တာတော်စုဖြုတ်ဖို့တော်စုကလည်းသွားရှင်းလိုက်တယ်လေတရားရုပ်ပဲသွားရှင်းတဲ့အခါကျအမလေးသူ့လည်းပဲတခါလဲဘွဲတွေတရားလောက်ရထားတော့30လောက်ကိုပြုတ်ကုန်တယ်တူတယ်ဗျာတော့ပြုတ်ပြုတ်ကုန်တယ်ဆိုတော့ तू ထင်တာလဲ तू လုတ်တဲ့အတိုင်းရတော့ဖြစ်မှာပဲလို့ထင်တာလဲမဟုတ်တာတော့မဟုတ်ဘူးညာတော့အပြည့်စစ်နိုင်ငံရဲ့ပဲရီဗျူကြီးရဲ့အခါလဲအခြေပြေးလာနေနိုင်တဲ့ဘွဲ့ပေးထားတာလဲရှိတယ်ဗျာတော့
အဲ့ဒီတိုင်းပဲမြင်သိမဟုတ်တဲ့တခြားနိုင်ငံတွေရဲ့အင်္ဂလန်နိုင်ငံလည်းပဲအဲခါရဲသူ့အခြေပြုအင်္ဂလန်သားဖြစ်တယ်ဒီနိုင်ငံပေါ့နော်အဲ့ဘွယ်တွေအခုပြတ်သွားတော့နော်သူတို့လည်းပြတ်ချင်ပြတ်ဟုတ်လားလူတွေကပြောစင်တော့မဟုတ်တာလှုပ်ထားပြီတဲ့ဟာကနောက်ထပ်ကိုယ်အနေနဲ့အခက်ခဲတွေအများကြီးကိုဖြစ်လာစေတယ်လို့ပြောတာတော့အခုတော့ဥပယောက်လည်းတော့အဲ့ဒီကလည်းအကင်းရခဲကထွက်ပြရတဲ့ကလားတွေကိုတိုက်တာဒေါသုပြုတ်သွားဖို့တိုက်တာအဓိကပဲဒေါသုပြုတ်သွားဖို့တိုက်တာကတော့သူ့အလိုလေးတက်တက်ကလေးတော့ဘောဘောသူ့ဆရာဥသရွှေပေါ့လားဥသရွှေရဲ့အစည်းစိတ်တွေကိုကာကွယ်ဖို့တိုက်ရလားဟုတ်လားဥသိစိတ်ရဲ့အစည်းစိတ်တွေကာကွယ်ဖို့တိုက်ရလားဟုတ်လားတခြားသူ့လိုအဲခါရဲကာကွယ်ဥသိချုပ်တွေပေါ့နော်ကာကွယ်အဲဥသိချုပ်တွေအဲသူတွေဘာသာနေရာလဲပဲအခါလဲကတိချီပြီးတော့ရထားတာခေါ်လားသူတို့ရဲ့ဒီဘာလဲလူကြီးတွေဟာလေနော်အဲ့လူတွေရထားတဲ့ဘာသာနေရာအကြောင်းပဲရထားတဲ့ဘာသာနေမဟုတ်လားလက်တွေပေါ်ကသူတို့ဟာတွေမဟုတ်ဘူးလေအဲ့ဓာတွေကိုကာကွယ်ဖို့ရအတွက်သူကဒီတော့ဒီကလားတွေကိုတက်ရတာလေကလားတွေတိုက်လိုက်မှရခိုင်တရဒေါ်စုကိုမုန်းသွားမှာမဟုတ်လားကလားတွေတိုက်လိုက်တဲ့အခါကျတော့ကလားတွေထွက်ပြေးရောရတော့ကလားတွေထွက်ပြေးတဲ့အခါကျတော့အဲကလားတွေကိုထွက်ပြေးတာကိုဒေါ်စုကလက်မခံနိုင်တာဟုတ်ရတော့လက်မခံနိုင်တာဆိုတော့သူကလူကြီးဖြစ်နေတာဆိုတော့အခါကျတော့အဲသူ့ကြောင့်ထွက်ပြေးတာလို့ဖြစ်သွားတာပေါ့နော်သူ့ကြောင့်ထွက်ပြေးရသွားဆိုတဲ့ခါကျသူ့ကြောင့်မဟုတ်ဘူးလို့ဆိုပြီးတော့ဒါစိတ်ကတိုက်လို့ပါပေါ့နော်စိတ်ကတိုက်လို့ဖြစ်မှာလေတိုက်တာလဲစိတ်တက်ကနေပြီးတော့သူ့စိတ်တက်ကိုသူအပြစ်ပေးမှာပါပေါ့တိုက်တဲ့လူတွေပေါ့နော်ဆိုအဲ့လိုမျိုးလို့ထွက်ဆိုခဲ့တာညာနော်ဆက်ဆိုခဲ့တဲ့အခါကျတော့စစ်တပ်ဖက်ကသူဒီလိုပါရသလားဆိုပြီးတော့ပေါ့နော်။ကျေးဇူးသူ့သူ့တွေကိုရုပ်သိမ်းကြတာညာနော်။ဟုတ်ပါ။တကယ်တော့ဒေါ်သူ့လည်းတော်တော်ကြသွားတာပေါ့နော်။ကြသွားလဲကိစ္စမရှိဘူးဒါတည်းရှိလို့ကဘာဖြစ်နေမှာမဟုတ်တာပဲဆိုတော့ပေါ့နော်။ဟုတ်ပါ။အလုပ်အတိုင်းကသွားနေတာဆိုလို့ဆိုတော့မကြောက်ဘူးပေါ့နော်။သူလည်းအဲ့လိုကတော့တွေးမိပါတယ်ညာနော်။တွေးမိပဲအဲ့တွေးမိတာပဲ။ကိုရမထိုင်ရတာမဟုတ်ဘူးပေါ့နော်တကယ်တော့အဖြစ်ဆိုတာလေးအကုန်လုံးကစိစိဆက်ဆက်ကလေးတဲ့အပားမပါပဲနဲ့လှုပ်ခဲ့ဖို့တော်လူတာကနော်အပားနဲ့လှုပ်ခဲ့ပြီးဟာဆိုတော့အဲ့ဒီအပားကိုပြန်ဖြတ်ရမှာပေါ့နော်ပြန်ဖြတ်တယ်ဆိုတာဒါမဲ့ပွားတာပဲဗျာနော်အရိယာမဲ့ကိုပွားတာပြန်ဖြတ်တာအရိယာမဲ့ပွားတာပဲနော်ဟုတ်ပါအဲ့တော့ကိုပွားခဲ့တဲ့ဟာမျိုးဆိုရင်ကိုပြန်ကြည့်ရမယ်နော်ကဖေဟာပွားခဲ့တာပဲဒါစင်းတော့ပြန်ကြည့်ရပါမယ်ပြန်ဖြတ်ရမှာပဲပေါ့နော်အဲ့ဒါမျိုးကအရိယာမက်ဆိုတာပွားခဲ့တဲ့အမားတွေပြန်ဖြတ်တဲ့ပဲပဲလို့စာအုပ်ကိုမတည်ဘူးရနော်တကယ်တော့အရိယာမက်ကမိစ္ဆာမက်မားတဲ့ဟာတွေကိုပြန်ဖြတ်တာပဲဗျာနော်ကွာတော့ဥပုသောက်တယ်ဥတိလယူတယ်တိလယူတယ်တိလသောက်တယ်ပေါ့နော်တိလသောက်နေဆိုတာသူကအစ်စ်လောက်တာလို့ရှင်းတာရနော်ဟုတ်ပါတိလသောက်နေဆိုတာတိလမပြတ်တဲ့ဟာကိုတိလသောက်အောင်မှာမဟုတ်ဘူးရနော်ဟုတ်ပါဥမာတို့ဥမင်းမြင့်ဆိုလူဝတ္တဖူးမဟုတ်လားတတ်ဘူးလူဝတ္တဖူးရာကြီးကိုလူတချင်းမှရှောင်းကျင်ပါဤပါဏတိပါတာဝေရမဏိနဲ့လောက်တဲ့ခါကျတော့ဒါကြီးတကယ်တော့စောင့်တာဟုတ်ကလားနော်ဟုတ်ပါတော့စောင့်တာမဟုတ်ဘူးပေါ့စောင့်တာဟုတ်ဘူးပေါ့ဘာလို့ဆိုတော့ဒါမှမတတ်ဘူးကြဆိုတော့
အာရတိသီလပဲလေကိုနဲ့ကဝေးကြီးနော်ဟဲ့လို့ဖြစ်တာဗျာနော်တကယ်တော့သူ့အပြစ်ကိုမြင်ပြီးမှကွာနေပြီးတော့စောင့်တာလောက်ပါမဟုတ်လားဗျာနော်ဩငါအရင်ကတတ်ခဲ့ဘူးရဲ့ဟာမျိုးတော့ဖြစ်အဲဘယ်လိုပဲငါဒီမှာစွဲနေနေဟုတ်လားဒီတတ္တရာဝင်းနေမှာလားတတ်တဲ့မတ္တိပေါ့နော်အဲ့ဒီဝင်းနေတာကိုပြန်ဖြတ်တာဟုတ်သီလဆောက်တာလို့ပြောရတာပေါ့လားဩအဲ့လိုဖြတ်တာလည်းပဲတတ္တရာပါပြတ်ဖို့လိုတာဟုတ်နော်တတ္တရာပါပြတ်ဖို့လိုတာဆိုတော့အဲ့တတ္တိကျန်းနေတဲ့တတ္တိကိုဘယ်လိုပြောလို့လဲအာစိတ်မချနေနဲ့ဟာစိတ်မနိုးနေနဲ့ဟာစိတ်မဝင်စားမိနေနဲ့ဟာဘယ်လိုပေါ့နော်အဲ့လိုမျိုးလို့ဖြစ်အောင်ကိုယ်နဲ့ပြန်ပြီးတော့ကြိုးစားပါနော်အဲ့ဒါပါတခါလေအရိယာမဲ့ပွားတာတွေဖြစ်ပါမှာမဟုတ်လားအဲ့လိုသာပွားပြီးထင်တော့ဩအမားမြင်တဲ့စိတ်ဓာတ်ကြီးကယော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 သွားပြီးတော့ဩအမားမြင်တယ်ဆိုတာကြီးကပျောက်ကိုသွားတော့ပါဘောရာနောက်ဆုံးကြတော့အမားမြင်တာကြီးပျောက်သွားပြီဆိုတော့ဒါစိတ်ကကြွလာပြီဆိုရင်တော့မရဘူးကွာဆိုတဲ့ခါပဲအဲရှေးခါဖြစ်တဲ့ဘူးရွက်မျိုးတိလေတာမျိုးကမလာတော့ဘူးလေအဲ့လို့ဆိုရင်လူဖြူလူရှင်ဖြစ်သွားတော့တာဗျာနော်အဲ့တော့တတ်နိုင်သမျှအထိဩငတို့ဗျာငတို့အဲ့လောက်ကြီးကိုလမ်းစဉ်ပါပေးခဲ့တာဟာဗောနော်ကတူဖျားဖောက်ခဲ့တဲ့လမ်းကြောင်းလေဒီလမ်းကြောင်းဒီလမ်းကြောင်းတော့ဖြင့်ငဘူတော့အရာတော်မထင်ဘူးလို့ဆိုလဲအဲဖျားဖောက်ခဲ့တဲ့လမ်းကြောင်းကိုလည်းနဲ့အရာထောက်ကျွတ်တူလို့ပြောဆိုဆုံးပါတယ်လူကရှိတယ်လို့ဆိုဟောအဲ့ဒါကိုကိုယ်နဲ့လိုက်ပြီးတာလားပို့ပြီးတော့ကိုယ်ခါတဲ့ဖျားလမ်းကြောင်းကိုထင်းတယ်အောင်ကွာမြင်နေတဲ့အနေထားရောက်ဖို့ရကွာကြည့်ရမှာမဟုတ်လားဟုတ်ပါထင်းသွားပြီဆိုတော့အဲပြီးပြီဒါတော့နောက်ဟုတ်ပါဥပါတို့ပဲခင်ဗျားဖျားမလို့လို့ဖြစ်တယ်ဆိုရယ် ABC ဒါတောက်လိုက်ဟုတ်တယ်မလားနော်ပျောက်တယ်လို့ဆိုတဲ့ဟာမျိုးခင်ဗျားထင်းနေပြီမဟုတ်လား ABC တောက်ဖြစ်ခဲ့ရလေပါရာစီတာဘောပေါ့နော်ဟုတ်ပါပါရာစီတာဘောဒါတောက်လိုက်ပျောက်တယ်လို့ဆိုတာမျိုးသိနေပြီโอ้กูไปตัวละเว้ยชวยบ้านตองหรอล่ะครับชวยบ้านตองตอกไล่ตากูก็หุบตัวละเว้ยแล้วฉันตีตาบ่เนาะครับถ้าซิเนาะทิ้งตัวละบ่ล่ะครับทิ้งตัวอีลุเสร็จแล้วคาจ้ะเนาะกูก็นอกตะคาไอ้ลุผิดละไอ้ลุเนี่ยลุออกมาเว้ยเนาะครับเออบ่หุ่ยเนาะเปลี่ยวขึ้นมาเปลี่ยวมาบ่หุ่ยเนาะเปลี่ยวมาบ่เนาะทิ้งนี่บ่ละลุเลยบ่หุ่ดาอีทิ้งนี่เนาะอมิม้าละเว้ยเนาะครับဟုတ်တာကြီးထင်းနေပြီဆိုတော့အမြင်မှန်တာပေါ့နော်အဲ့လိုပဲကိုလှုပ်စရာတစ်ခုကိုထင်းနေအောင်ကိုကြည့်ရမယ်ဗျာနော်အဲ့လှုပ်စရာလည်းတကယ်ကောင်းရလားလို့ဆိုတော့အဲ့ထင်းနေပြီလားဖြစ်တဲ့အမြင်ကြီးဟာကောင်းရလားလို့ကြည့်ရမှာပေါ့နော်ကောင်းတာမဟုတ်ရင်တော့မိစ္ဆာပဲတော့ကောင်းတာဟုတ်ရင်တော့တာမှာပဲဗျာနော်အဲ့လိုဖြစ်နေအောင်ကိုလှုပ်ပြနော်အဲ့လိုလောက်တာဆိုတော့တကယ်ကိုကိုအကျိုးများမှာပါညာကိုကိုယ်တိုင်ကဒိုးရုံပေါက်မြင်နေပြီဆိုလို့ဆိုလို့ရှိရဲ့แกကိုသမီးမွေးထားလဲကိုသမီးလည်းပဲကွာမြောင်မပြနိုင်ဘူးလို့ရှိပါမလားနော်ရှိဘူးရနော်အဲကိုသားကိုသမီးကိုကိုမြင်နေပြီလို့ဆိုပြီးကိုသားကိုသမီးမြောင်မပြနိုင်ဘူးဆိုရင်တော့အဲ့ဒါသူမမြင်လို့ပဲညာနော်ဟုတ်ပါအဲ့လိုဖြစ်တယ်ဒါအဲ့လိုဖြစ်တဲ့အတွက်ထင်းတယ်အောင်ကိုယ်မြင်လို့ရှိရယ်မြောင်ပြထိုင်ပါတယ်လို့ပြောရမှာပေါ့နော်အဲ့လိုပေါ့ဒါဥပမာကဲဒီချာလေးလို့ဆိုကြပါဆိုနော်ဒီချာလေးလို့ဆိုသာတည်တာဆိုလည်းပဲဘုရားဝါသာစာဆိုတော့အဆုံးအထိပဲလို့ပြောကြလို့ရနော်ကျွန်တော်စီရတာအောင်တယ်လောကီလို့ဆိုလည်းတခါတော့ဘာချလာဆဲဟာဖြစ်တဲ့အစ်တီသူအောင်တယ်နော်အဲပြောလို့ဆိုတော့ခင်းသစ်မှာတော့ဒါပညာရှိတဲ့သူများကိုတင်ကြားပေးနိုင်တဲ့ပုဂ္ဂိုလ်လို့ပြောရမှာပေါ့နော်
အဲ့ဒါပေမဲ့လည်းပဲသွားထုတ်တော့လဲအာယူပါသွားအထုတ်တာပဲเนาะအဲအာယူပါသွားအထုတ်ရဲတာနေပြီးတော့မှတောက်တော့ဖတ်ရပြီဆိုတော့ဗျာเนาะညာနာကထာဖတ်တာလားဟုတ်ကလားညာနာကထာဖတ်တဲ့အခါကျညာနာကထာကကိုတေချာလေ့လာရဘူးတဲ့ဒါပေနဲ့လည်းပဲမတူတာဟုတ်ရတော့မတူတာဆိုတော့ကိုတေချာလေ့လာဘူးတဲ့ဒါကိုလည်းကွဆုတ်ဆုတ်ကဲကဲပြီးထားတယ်ဒီညာနာကထာဖတ်တဲ့အခါကျလည်းအဲ့ဒီစာနဲ့ဆက်ဆက်လို့မရအောင်ထိမတူတာကိုသိတာပေါ့တော့သိတဲ့အခါကျတော့ဟာဒါပဲလို့လဲဟာသူတို့ခါတော့ဖတ်တဲ့ကပါဩဟိုဟာသူမလို့ချင်တော့ဖြစ်သွားပြီညာတော့အဲ့လိုဖြစ်သွားတာညာတော့အော်အဲ့ဒီခါကျဒါပါပဲလို့ရတယ်ဆိုတော့ယုတ်တို့သိတာကိုယုတ်တို့ညာနာကထာဆိုပြီးတော့ကိုယ်နဲ့ပြီးကိုယ်နဲ့တွေ့ခဲ့ဘူးတဲ့တရားသမားတယောက်လည်းမက၂ယောက်လည်းမက၁၀ယောက်လည်းမကအဲ့ဒီပုဂ္ဂိုလ်တွေနဲ့ပြောခဲ့တဲ့စကားတွေကိုသွားနေရောနားထောင်ရတာဖြစ်သွားတာပေါ့ဗျာနော်ညာနာကထာကယုတ်တို့တဲ့စကားပြောတဲ့အဖက်ဘယ်နှစ်ယောက်လောက်ရှိရလဲဆရာလေး။ဟောလားရှိနေ။တရားကျော်လောက်ရှိနေ။ဟုတ်ကဲ့ဗျာ။ဟုတ်တယ်ဟုတ်။ဟုတ်ကဲ့။ဟုတ်တယ်။ကဲအဲ့လောက်ပြောတာရယ်။128။အဲတရားရှိရယ်စကားအကွက်ပေါင်းတရားကျော်တာပဲဗျာနော်။ဟုတ်ပါ့။အဲ့တော့စကားအကွက်ပေါင်းတရားကျော်လောက်ဒီထေရဝါဒမဟုတ်တာကိုပြောอยู่ဟောဗျာနော်။စကားအကွက်ပေါင်းတရားကျော်လောက်နဲ့ဒီတော့ရမောင်ကြောင်ပြောတာညာတကယ်ကြတော့အဲ့ဒီစကားအကွက်ပေါင်းတရားကျော်လဲတယောက်နဲ့တယောက်စကားအကွက်ချင်မတူဘူးရတော့တမန်အဲလူတရားကျော်ပြောရင်အเจ้าရလဲပဲတရားကျော်တာပဲပေါ့နော်တမန်အဲ့ဒီတရားကျော်တာတကယ်ကြတော့ထေရဝါဒနဲ့ကျွတ်တို့ဒီဝိသုဘကမ္မဝါဒအရိယဝါဒမတူတာပေါင်းကတရားကျော်ပဲလို့ပဲပြောကြဆိုတော့ဟောအဲ့လိုဖြစ်ပြီဆိုတော့เออดาราหว่าสมมุติเนาะสิกันนี่ผิดไปแล้วดีแบบกูยောက်ละล่ะรู้บอกอ่ะบ่เนาะถูกป่ะดาสิจุตุแล้วเว้ยตึกติติจาจาทิฐิมิมิပြောได้น่ะรู้สึกอ่ะแท้พอดูပြောตัวแก่ดาดิเว้ยบ่เนาะกูอ่ะอริยะเตียะกูตีท่าละสรกูบ่ล่ะแลอริยะเตียะอติยะดิสรอเปียกูถั่วตาได้စကားမျိုးပြောတာမဟုတ်ဘူးလေအဲ့လိုမဟုတ်တဲ့အခါကျတော့ဟောအရိယစကားသာကိုကြားတော့တာဖြစ်တဲ့အခါကျတော့သူသိသွားတာပေါ့နော်ဟုတ်ပါအဲ့လိုမျိုးလိုပဲဒါဥပ္ပမင်းလည်းအရိယအမြင်လေးကကိုကတကယ်ကိုပေါက်ထားပြီးသွားပြီဆိုလို့ချင်တော့ဟုတ်ပါကိုသားဆိုလည်းပြောနိုင်ပါပဲကိုသမီးလည်းပြောနိုင်ပါပဲကိုမီးလည်းကိုမြင့်လည်းပြောနိုင်ပါပဲမဟုတ်လားဟုတ်ပြောနိုင်ပါပဲခုပြောနေကြတယ်တကယ်ကိုပြောနိုင်တဲ့အဖြစ်မရောက်သေးဘူးလို့ဆိုရင်တော့သူတို့မသိသေးလို့ပဲဒါဟုတ်လားဟုတ်ပါဘူးသူတို့ကြက်ထားတဲ့မှတ်ထားတဲ့ကြက်ထားဘူးတဲ့မှတ်ထားဘူးတဲ့ဒါတွေကိုရွတ်တတ်တာဖတ်တတ်တာအားတော့လည်းပဲသာတရားမဟုတ်ပါဘူးရနော်တရားအတိအကျက်ထားတာပတ်ထားတာဖတ်ထားတာကတရားမဟုတ်ပဲနဲ့သူ့အတိအတရားပါနော်တခါသူ့အတိကိုဒါသူ့ကိုယ်တိုင်တွင်သူ့ဘာသာသူ့တိသွားတာမဟုတ်ဘူးဒါဘုရားစီကရခဲ့တဲ့အတိဖြစ်တယ်လို့ဆိုပြောလို့ကိုယ်ဖြစ်နေတာလဲဘုရားသာကိုပြန်ကိုယ်ရတာမဟုတ်လားတကယ်တော့အဲ့ဒီဘုရားစီကအကိုရလို့လို့သူဒီလိုဖြစ်သွားတာမဟုတ်ဘူးတော့အဲသူ့အတိအကျနေရသွားတာနော်အဲသူ့အတိအကျနေရတဲ့ခါကျသူ့အတိအကျတကယ်တော့သူ့ကိုယ်တိုင်ပေါ်ထုတ်တယ်လို့သိသွားတာဆိုတာထက်ဟောဒါဟာဘုရားကနေပြီးတော့မထပါဆုံးခေါ်ခဲ့တဲ့ဟာတည်းတစ်ဖြစ်တစ်ဆက်ကနေပြီးတော့သူတိလာလို့လို့ဘုရားသာကိုပြန်ရွတ်တာတော့ပဲရှိတာပေါ့နော်အဲ့လိုဖြစ်တာလား။ရပါအကြီးချင်း6ချက်ရှိတတဲ့လို့ဆိုတော့ကိုယ့်ရဲ့ကိုယ်သိထားတဲ့ဟာအကြီးချင်း6ချက်ရှိရလားပေါ့နော်။
ဒီရည်ချင်း၆ချက်ကိုတော့ခါတော့ဘုရားဒါသဘောတာဒိဋ္ဌိကောတဲ့ပြန်ဟောတဲ့စာကိုရုပ်ပြီးလို့ဆိုရယ်အဲ့ဒီရွတ်တာဘာလို့ရွတ်တာဆိုဒီရည်ချင်း၆ချက်ရှိတယ်လို့ဆိုတဲ့တော့ကိုအဲကိုကနေကိုသိတာသိတာကိုသိတာဒီရည်ချင်းဘယ်နှချက်ရှိတယ်လဲလို့ဆိုတာကိုမသိဘူးတော့နော်ဟုတ်ပါဟောဘုရားအဲ့ဒီအချက်ကိုပြည့်စုံစုံပြောခဲ့တာဆိုတော့ကိုသိတာပေါ့နော်အဲဘုရားပြောလိုက်လို့သိသွားတာပေါ့ဘုရားပြောလိုက်တာနဲ့ကိုသိတာနဲ့ညီရဲလို့ဆိုပြောလို့ပြဖို့ရတဲ့ပါဠိကိုရွတ်ပြလိုက်တာပါဟာနော်ဘုရားဆိုလို့ရှိရင်မှက်ပွားတယ်ဆိုတာကအမားတွေကိုဖျက်တယ်ဟုတ်တယ်အမားတွေကိုဖျက်တယ်ဆိုတော့ကိုမမားဘူးပြည့်တဲ့ဟာဆိုတော့ချက်တာမဟုတ်ဘူးကွာလားဟုတ်အာမမဘူးမာကိုရောမမဘူးတမပါတဲ့သူတွေကိုကိုတွေ့ဘူးတယ်ပေါ့နော်တမပြအဲမာတဲ့သူတွေကဟာတော့ပြောမစင်တော့အဲကိုမာတယ်လို့ပဲပေါ့လေကိုကိုလည်းအဲ့ဒီဟာကိုလုံးလိုက်ရင်တော့ကိုမာတာပဲပေါ့တော့တမပြဟောအဲ့လိုဆိုတော့အဲ့ဒီဟာကိုဖျက်ပါပဲလို့ပေါ့နော်တမပြဟောအဲ့ဒါကိုပြန်ဖျက်တာအရိယာမဲ့ပဲခေါ်လားတမပြသာမာမဲ့ပဲပေါ့နော်တမပြပါလာကြတော့ဝိစာမဲ့ပဲပေါ့နော်အဲ့ဒီပါတဲ့ဟာကိုမမြင်ပဲနဲ့တမကိုတာမမဲ့ကလုလို့ရပါဘူးလားအော်မရဘူးမှားတဲ့ဟာမမြင်ပဲနဲ့တော့ပါလာပဲစောင့်လို့မရဘူးကလေဟုတ်တယ်ဟုတ်တယ်ဘယ်လိုမရဘူးဗမာကောင်းဘူးလို့ဆိုတာလေးနဲ့ပဲတမဘယ်လိုဗမာကောင်းတာလဲလို့အာမေးလို့ရှိရင်ဟောလွဲသွားတာနော်တမပြေตัวมะม้าก้าวน่ะก็เบลอมะม้าก้าวน่ะเล่โลเมยเพียมาบ่ล่ะเพียมาเอ้ป้าลุชื่อกระเยล่ะบ่าฮะบ่เพียบ่ฮู้ล่ะตึมาถ้าซื่อน่ะตัวมาอยู่ล่ะโอเคเพียเอ้มะม้าลุชื่อนับปี่ยอกบ่าฮะเลยตัวเพียบีสว่าแล้วล่ะเนาะตึมาเพียเอ้ถ้าซื่อตัวป้าล่ะบ่ล่ะโอเคเพียไอ้ป้าล่ะว่าตะเกยจ้ะเนาะกูบ่เหมือนแม้เนี่ยบอกอ่ะล่ะเนาะตึมาအဲ့ဒါကအရတီကြီးဖြစ်တာပါဟုတ်တယ်အာရတီဖြစ်တာလားအခုကံ၄ပါးဆိုလို့ရှိရင်ယူပကံနေအယူပကံနေဆိုရင်လေကိုကိုတချို့ကပြောကြတယ်တရားအမထုတ်ဘူးသူတို့ကယူပတယ်အယူပတယ်အမထုတ်ဘူးတော့ခါကြအဲ့ဒါတွေသူတို့မှအမှားမရှိဘူးလို့ပြောကြဒါပေမဲ့မှားနေတဲ့ဟာကိုသိအောင်လုပ်ပြီးမှချက်ရမှာပါနော်တော့ဘောမှားတဲ့ဟာဒီယူပလုပ်ရင်ဘာဖြစ်လို့လဲလို့ဆိုတော့ကြည့်ရမှာပေါ့လားတမအာကြည့်ဘာမဟုတ်ဘူးပဲယူပလို့ရကာမပြောက်တာပဲပေါ့တော့တမကာမပြောက်တယ်ဆိုတာကာမမှန်တာလည်းရှိတယ်မှားတာလည်းရှိတယ်ပေါ့လားတမကအဲ့ဒါတကယ်လို့ကာမပြောက်ပြီဆိုရင်ဒါငိမ့်တာပဲပေါ့တော့တမဘယ်လိုငိမ့်တာတော့ဆိုသူကကာမပေါ်နေတာကာမနောက်ကိုလူကလိုက်ချင်တာပေါ့လားတမကာမနောက်လိုက်ချင်ရင်တော့အဲကိုလိုလိုက်ရှင်တဲ့လူနဲ့သူ့ဆုံးနေလို့ရှိရဲ့တမအဲသူ့ဒီရောက်သွားမှာလားကိုစီရောက်လာမှာလားဆိုတာမောလာမှာမဟုတ်လားတမဆရာမောလာတော့အဲ့ဒီမောတဲ့တံကိုကိုကမခံနိုင်တော့ခံစားချက်ကဖြစ်ပြီဆိုရဲ့အဲလက်တီထိုးဝဲတွေဒုတ်ရိုက်ပွဲတွေဟုတ်လားဆဲစုပွဲတွေဖြစ်လာမှာမဟုတ်လားတမဆရာအဲအဲ့လိုဖြစ်လာပြီဆိုရင်တော့အမှားတာပဲလို့လူကြည့်ရမှာပေါ့နော်တမအဲ့လိုယူပါမာတာယူပါအဲ့လိုမျိုးလို့ဘာမှမသိဘူးဆိုရင်တော့ကာမတော့မမာတော့ပြီမဲ့တမအဲဒီယူပါနဲ့ဘာမှမသိတဲ့အတွက်ဘယ်အကျိုးဖြစ်မှာတော့တော့တမဘယ်မှန်တရားတည်ဆောက်မှာတော့တမပြမှန်တရားမတည်ဆောက်တော့ဘူးပေါ့တော့တမပြအဲ့ဒါကြောင့်မို့လို့တို့ဒီသီလတွေပေးပြီလို့ဆိုလို့ရှင်ชีวะนอกบัวပဲပြောတော့တာလေဟုတ်တယ်ခင်တကယ်သီလတွေပြတ်လို့ရှိရဖြစ်ပွားတဲ့ဒုက္ခတွေอ่ะတမအဲသူတို့ယူပသမားတွေအဖြစ်ပဲဟုတ်လားတမအဲယူပသမားတွေဖြစ်နေဆိုတော့အဲယူပသမားကသူ့ဒုက္ခဖြစ်ပုံကိုတည်ထောက်လို့မရဘူးဟုတ်လားတမခင်ဥပါရုပဲယောက်ျားတယောက်ကိုမိန်းမတွေကရိုက်ဝိုင်းကြိုက်နေတယ်မိမတယောက်ကိုယောက်ျားတရားဝိုင်းကြိုက်နေတယ်ဆိုရယ်ဝိုင်းတဲ့ယောက်ျားတွေဝိုင်းတဲ့မိမတွေဟာသူကမှမှားကြတာပေါ့နော်တမန်ပြန်အ
ကဲဝိုင်းတဲ့ယောက်ျားတွေဝိုင်းတဲ့မိန်းမတွေရေတော့ကာမမှားပါတယ်အဲ့ဒီအမှားမဖြစ်အောင်ဆိုပြီးတော့ကာမဆိုတာကိုမလာနဲ့ကွာလို့ယူပတွေကိုပွားလိုက်ပြီပေါ့နော်တမယူပတွေပွားလိုက်တယ်ဆိုရင်ဟောကာမတရားဖြစ်တယ်အရှင်းလာလာလည်းမမြားဘူးအရှင်းဆိုးဆိုးလည်းမမြားဘူးဟုတ်တော့လားတမခင်ဗျအတန်ကောင်းကောင်းလည်းမကြားဘူးအတန်ဆိုးဆိုးလည်းမကြားရဘူးဆိုတာနော်တမအဲအဲ့ဒါတွေကတော့ကာမတွေအကုန်ပြောက်ကုန်ပြီဟုတ်လားပြောက်သွားပြီအကုန်ပြောက်ကုန်ရဲ့တန်ဖိုးပြောက်ကုန်မသိတယ်လို့တန်ဖိုးမှန်လည်းမသိတော့ဘူးဟုတ်လားတမပါဟောအဲ့ဒါဖြစ်တာပဲနော်တမတန်ဖိုးမှန်သိစရာအာယုဖြစ်တယ်တမခုနအခြင်းအတန်အနတ်အရသာဖြစ်တဲ့ကာမတွေပေါ့နော်တမအဲ့ဒီကာမအာယုတွေကိုအကုန်ဖျောက်ပြစ်ထားတဲ့လူတွေမဟုတ်လားဟုတ်တယ်ပရမတ်ကအကုန်ဖျောက်ပြစ်ထားတာမဟုတ်လားဟုတ်တယ်ဗျာအဲ့လိုအကုန်ဖျောက်ပြစ်ထားရဲ့ဘယ်လိုမှန်ကန်တယ်လို့ဆိုတာပြောနိုင်ပါမလားကွာပြောနိုင်အခုတို့တို့ဘုန်းကြီးတွေတယောက်နဲ့တယောက်ရံဖြစ်ကြတယ်ဘုန်းကြီးတွေဖြစ်တာပြောတာမဟုတ်တော့ဒကာဒကမတွေတယောက်နဲ့တယောက်ရံဖြစ်ကြတယ်တမဒကာဒကမတွေဟာတကယ်တမ်းစင်တော့သူ့ရဲ့အဆိုဆုံးမှအောက်မှာနေကြတဲ့သူတွေပဲကွာနော်တမတကယ်လို့ရွာတဲ့ဒကာတယောက်နဲ့တခြားဒကာတယောက်နဲ့ရိုက်ကြတယ်ပုတ်ကြတယ်ပေါ့နော်တမတကမတယောက်ရွာတဲ့တကမတယောက်နဲ့တခြားတကမတယောက်နဲ့ဆဲကြတယ်ထူကြတယ်ညထောင်ကြတယ်လှုပ်တယ်ဆိုတော့ကြာအဲ့ဒီသူတွေကသူစကားနားထောင်တဲ့လူတွေနော်ဟုတ်တယ်ရှင်သူစကားနားထောင်တဲ့လူတွေဆိုရင်သူပြောပြနေရမှာပေါ့နော်တမညထောင်တဲ့သူဝေးလဲပြောပြနေရမယ်တမမဲရိုက်တဲ့ပုတ်တဲ့သူတို့ရိုက်ခံပုတ်ခံရတဲ့သူတို့လည်းပဲပြောနေရမယ်နော်တမဆရာပြောနေတယ်ဆိုရင်သူကနေပြီးဒီကလာငါတကဘသူလာခဲ့ဟုတ်လို့လားနော်တမခါတဲ့သူလည်းငါတကဘသူလာခဲ့ဟုတ်လို့လားတမလာခဲ့ဆိုပြီးတော့ကိုရှိမှနှစ်ယောက်ထိုင်းနေခဲ့ခါပေါ့နော်တမအဲဝရမြခါတဲ့သူရောလှုပ်တဲ့သူရောဟုတ်လို့လားတမအဲ့နေမင်းဘာဖြစ်လို့ရိုက်တာလဲဟုတ်လို့လားနော်တမမင်းဘာဖြစ်လို့ရိုက်ခံတာလဲတမအတိတ်ကရှုံးလို့ခံတာပေါ့ဟုတ်လားတမကဲဘယ်ရှုံးလို့ခံတာတဲ့ဗျတော့ပေါ့နော်တမတကယ်လို့ကသူကမရှုံးဘူးဆိုလို့ရှိရဲ့မင်းလည်းပြန်ရိုက်ပါဗျာနော်တမအဲ့လိုဆိုရင်တော့မင်းကလည်းပဲဒုတ်နဲ့တော့မရိုက်တော့ဘူးကဓာတ်နဲ့ကိုခုံပါပဲနဲ့ဆိုတော့ဟောပြန်လောက်ပါနဲ့ဟောပြောရမှာမဟုတ်လားတမသူကဒါကာမတွေမြင်နေမှာပြောနိုင်မှာမဟုတ်လားတမဗျာကာမတွေအစဲသာအနာရသာဖြစ်ရပြရတွေကိုမမြင်ဘူးဆိုရင်ပြောနိုင်မှာမဟုတ်လားမပြောနိုင်တော့ဘူးဗျာမပြောနိုင်ဘူးလို့ဆိုလို့ရှိရဲ့တမပြင်းပြတို့ရံမဖြစ်ကြနဲ့ဟာဒါတော့ဝယ်ပြောနိုင်မှာမဟုတ်လားသူကခေါ်ကမခေါ်နဲ့လို့ဖြစ်တော့ပါအေးဝင်တို့တယောက်တယောက်အဲ့လိုမျိုးလို့ရဖြစ်ပါဆိုရင်တော့တယောက်တယောက်ခေါ်ကမနေကြနဲ့တော့လည်းပြောရတော့မှာမဟုတ်လားဟုတ်တယ်ဗျာမမြင်ဘူးလို့တော့ကိုကနေပြီးတော့သူတို့တယောက်ကိုပြေးလဲသွားအောင်အဖြစ်တရားလေးကိုပြောလိုက်နိုင်ရဲ့တမအဲနောက်မဖြစ်တော့ပါဘူးခင်ဗျာနောက်လည်းမခံတော့ပါဘူးခင်ဗျာနဲ့ဟောလောရတော့မှာမဟုတ်လားတမခင်ဗျာအဲ့လိုစီဒီရွာထဲကလူရယ်အကုန်လုံးသိမြပြီးတခါလားဟုတ်လားတမတယောက်ကိုတယောက်ကူညီမဆာနေကြပါပဲမဟုတ်လားတမခင်ဗျာအဲ့လိုစီဒီရွာကြီးကချမ်းသာနေရမှာပဲပေါ့နော်တမခင်ဗျာဒီရွာကြီးပေါက်ထားတဲ့ဒီနေကြီးကလည်းချမ်းသာနေရမှာပဲပေါ့နော်တမဒီနေနဲ့ပေါက်ထားတဲ့ဒီနိုင်ငံကြီးကလည်းပဲချမ်းသာနေချမ်းသာနေရမှာပဲဗျာနော်တမခင်ဗျာအဲ့လိုအသေးစိတ်အသေးစိတ်ရွာပါကြောင်းနိုင်တဲ့ခွန်ကြီးကရွာနေပြီးတော့မချမ်းသာတာတခုမပေါက်သေးနဲ့။တမ။နေပါခရဲအုပ်ချုပ်နေရတဲ့ခွန်ကြီးကလည်းပဲဒီနေမှာရှိနေတဲ့မချမ်းသာဖို့တခါလေပြတ်သားနေအောင်အုပ်ချုပ်နေရမှာပေါ့နော်။တမ။ဒါလို့ဆိုရင်ဒီနိုင်ငံမှာရှိနေတာလည်းမင်းတောင်မလို့တော့ဖြစ်ပါပေါ့နော်။တမဖေ။ဟောအဲ့လိုဖြစ်လာတာတော့ကောင်းလို့လည်းမသိဘူး။ရှားရဲ့တရားလေ။တမဖေ။အခုတော့မဟုတ်ပါဘူးကွာတမသူတို့ကတခါလေယူပလှုပ်လိုက်တဲ့ခါကျဟုတ်တယ်ပကောက်တဲ့ကာမသာသိပြီးတော့ကောက်တဲ့ကာမမသိဘူးကွာနော်တမပြန်ပကောက်တဲ့ကာမရှိတယ်လို့သူကြောက်ရဆိုသူပြမရကိုယ်သွားမှာပဲဆိုမကောက်တဲ့ကောက်တဲ့ကာမတမပြန်ကောက်တဲ့ကာမဆိုသူပြမရဆိုတာတမသူယောက်ျားပိုင်းနေတာဟာပေါ့နော်တမသူယောက်ျားပိုင်းနေတာကိုကိုယ်ပိုင်တဲ့ပစ္စည်းကိုသွားပြီးတော့ခိုးလိုက်တယ်လို့လုပ်လိုက်လို့ရှင်းဟုတ်တော့လားနော်တမသူ့ယောက်ျားဘယ်လိုလုပ်ပြီးတော့ခံနိုင်မှာတော့အသားတောင်တုံးပြီးတော့ကိုလာတော့မှာပေါ့နော်တမခင်ဗျာအဲအဲ့လိုမျိုးလို့ဆိုတော့ဒါမကောင်းတာကိုပြောက်အောင်လို့ရှင်းတော့ဟောဒီလိုလို့လောက်ပါပဲလို့ကွတ်နေပြီးတော့ဒါပြနေရမှာပေါ့လားကောင်းတဲ့ဓမ္မဆိုတာရှိသေးတယ်မို့လားတမခင်ဗျာသူ့ကိုအေးဒီဝိပါကိုငါကြိုက်ပြီမဲ
မင်းပိုင်နေတာဖြစ်တဲ့အတွက်ငါကြိုက်တာကွာဖြောက်လိုက်တော့ငါနှမလို့ဖြစ်သွားတယ်ငါအမလို့ဖြစ်သွားတယ်ဟုတ်ကိုကြိုက်နေတယ်မိမရဲ့ယောက်ျားကိုအဲ့လိုသွားပြောမယ်ဆိုတော့ရတော့တမကဲယောက်ျားလုတဲ့သူကလည်းသိချလက်ချတယ်ယုံကြည်ဘူးသွားပြီလားတမဗျာအာငါမိမကိုသူ့အမလို့မှတ်တယ်ဟုတ်တယ်လားနော်တမကဲဒါလို့မိမလုတဲ့သူကလည်းပဲအဲ့လိုသူ့ကြိုက်တဲ့ယောက်ျားကိုဩငါကြိုက်တဲ့ငါယောက်ျားမဟုတ်ပဲတခြားယောက်ျားတယောက်ကငါကြိုက်ပြီမလို့လည်းပဲအဲငါယောက်ျားရှိနေပြီလားဖြစ်တဲ့အတွက်သူကနေပြီးတော့ငါ့ကိုသူ့အမလို့မှတ်တယ်အဲငါသူ့အမဖြစ်ပြီဗောဟောဖြစ်သွားမှာမဟုတ်လားဗျာတမန်ဗျာကဲဒါဆိုကောင်းတဲ့ကာဘမဟုတ်လားဟုတ်တယ်ဗျာဒါမကာဘကိုအဲ့လိုမျိုးလို့တွက်ချက်ရပါဗောနော်တမန်ကိုကာဘကိုမလာနဲ့ဟုတ်တယ်ယူမနဲ့ပဲဖြောက်ပလိုက်ဟုတ်တယ်လားတမန်ဒါမတခါတဲ့သူ့ကြိုက်တဲ့ဟာလည်းပဲမလာပါအဲမလာပါตู่มุ้งได้หาเชิญแล้วมาลาบ่เนาะตะมาโอ้เอื้อลุคิดว่าปุ๊บนี่เนี่ยเผาะไปได้ปุ๊บนี่เนี่ยเผาะไปได้ตะมาเปียเอตะไทปี่ลูกโอ้ไอ้ลูกเว้ยเผาะไข่ท่าล่ะบ่ล่ะถูกเด้เปียเผาะไข่แล้วดีไทปี่อ่ะแหละยูบาสบ้าดิไอ้บาสบ้าดิผิดตัวไปดิคะล่ะมวยจ่าเหรอล่ะบ่เนาะตะมาเปียกามาโอ้อภิลุตแต่กามาโอ้ตู่เจ้าสู่ตู่ไบบ้าโอ้กูอ่ะต้อจ่ายอ่ะอภิชื่อแหละตะมาตุ้ยบ่าวกูใจด่าหาတော့ဖြင့်ပြန်ဖြီးပြီးကလာกูနေပြီးတော့ကြောက်ကြလို့တဲ့လူတောင်းပန်တာပေါ့เนาะတမန်ဗျာกูใจတဲ့ကြောက်ကြရဲ့မိန်းမလို့တဲ့လူလည်းတောင်းပန်တာပေါ့တမန်เอ้ยမင်းကငါใจด่าသတော့อ่ะပေါ့เนาะတမန်ဒါပေမဲ့လို့မင်းอ่ะသူများပိုက်ပြီးတာဖြစ်နေတော့ငါပိုက်လို့မရတော့ဘူးလို့ဆိုရခါကြာတမန်အဲ့လို့ဆိုတော့ငါမိန်းမလို့မင်းဟောအဲ့မထားတော့ပဲနဲ့ငါအမလို့ထားမယ်ငါအမလို့ငါပြောင်းပလိုက်ပြီဟုတ်တယ်လားနော်တမန်ဗျာကဲအဲ့လိုသာဆိုခဲ့ရေတမန်အမဖြစ်ရတဲ့သူကလည်းပဲမကြိုက်ပဲနေမှာဟုတ်တယ်မနစ်သက်ပဲနေပါမလားနော်နစ်သက်မှာပါမောင်နှမလို့ဖြစ်သွားမှာအရင်မောင်နှမအရင်ဖြစ်သွားရေးလို့ဖြစ်သွားမှာနော်ဟုတ်တယ်နောက်အခုကကြတော့အဲ့လိုမဖြစ်တော့ဘူးဟုတ်လေကြိုက်ရင်တော့မရရောဖြစ်ဖြစ်မဖြစ်အဲ့ဒါကြီးကိုဖြောက်နေဖြောက်ချင်လို့ရှိရတော့ဖြစ်ထွက်လေဝင်လေရှုဟုတ်တယ်လားတော့ထွက်လေဝင်လေရှုသူ့ကိုမုံမုံစရာအကြောင်းနေရှာလို့မုံမုံအဲ့လိုဖြစ်တာဟိုတချို့ဆိုရင်ကိုကြိုက်လို့မရတော့မစားရတဲ့အမဲသေးနဲ့ပက်ဆိုတာရှိတော့တော့ဘုရားဟာရှိတော့အဲ့ဒါအရည်ရဆိုလို့ရှိရင်ရန်သူတွေဖြစ်သွားကြတာပဲတကယ်တမ်းကတော့သူတို့ချစ်လို့အစောဟာဟုတ်တယ်သူတို့ဝထဝတကြိမ်ထောက်ကြတော့အဲ့ဒါရဲစကားကိုရဲဘက်စကားကိုရောက်တယ်လေတယ်မရေဘက်စကားရောက်တဲ့အခါကျတော့ကောက်ကလေးတယောက်ကရေစကြိုတဲရပြန်ဒီလားတယ်မဘာရွာလို့တော့မဖတ်ပြတော့ဘူးသူပြောတာလေတယ်မကိုမသိတဲ့ရွာတရားပဲတယ်မရေစကြိုရဲ့တော်ပဲထဲစီရလို့ဖြစ်တယ်အဲ့ပြာ तू ကကောက်ကလေးတယောက်ကလည်းတော်လှတယ်ဆိုပဲပြာသူတို့ရွာပါလေတယ်မတော်လှတော့တော်ဆုံးပြကြတော့ကြိုက်တာပဒေတိုင်တဲ့အခါကျတော့ तू ကလည်းသူများမရတော့မဟုတ်ပါဘူးပြောရှိပါသေးတယ်တယ်မအဲ့ तू ကနေပြီးတော့ตู่เนี่ยใจผู้อย่าပြောတာပေါ့ဗျာเนาะပြောတဲ့ခါကျကော်မလေးကတော့ तू လုံးလုံးမကြိုက်ဘူးอ่ะเนาะဒါလည်းလုံးလုံးကြိုက်အောင် तू อ่ะနေတော့မပြူးဆွဲတိုင်လို့ပေါ့เนาะတမန်ပြဥပါတော်ပဲကုအောင်ဆိုတဲ့ကျွတ်ရဲ့ညင်ငယ်ညင်ငယ်တကာနဲ့ကုအောင်မိမဆိုဥအောင်မိမလုံးဝဥအောင်ကိုမကြိုက်ဘူးဟုတ်ဥအောင်မိမကဈေးရောက်တာเดี๋ยวไอ้ตั้วเหวล่ะบ่เปียซีย่อดเลยซีเตยอ่ะတော့เหวได้ตัวก็တော့ย้อมอ่ะล่ะบ่เนาะครับเอ้าแล้วย้อมไปဆိုလို့ရှိရင်ตัวနေပြီးတော့ไอ้เหวได้ตัวปิสิကိုယူသားပြီးနောက်ครับပတ်စံမပေးသေးပဲထားတာပေါ့เนาะครับမပေးသေးပဲထားလည်းမရဘူးครับအတောင်းတာပေါ့เนาะครับတွေ့တောင်းလိုက်ပေါ့ครับအဲ့လိုဒါဖိနစ်ကနေယူมาပဲဥစ္စာကြီးပဲကဘလို့တောင်းနေရတာတခုပေါ့ဗျာပျောက်တာလေဥောကလည်းဓာတ်ပျောက်တာအဲ့ပျောက်လဲဟိုကဓာတ်ခံပြန်တာအဲ့လိုပဲခဏခဏတခါတည်းဟိုပျောက်တဲ့သူကတော့ဟိုကစိတ်တူတာကိုသူကစိတ်မတူဘူးလေပျောက်တဲ့လူကမတူဘူးတူဘူးလေအပျောက်ခံရတဲ့လူကတူတာအပျောက်ခံရတဲ့လူကတူတူလဲပဲတူခံရလဲပဲပျောက်တဲ့သူကစိတ်မတူဘူးအော်အဲ့ဒါတနစ်လည်းမကားတော့ဘူးဟုတ်လားအော်နှစ်နှစ်လည်းမကားတော့ဘူးဖြစ်သွားတယ်ကြာဟောကြာတော့ကြိုက်သွားကြတော့လားဗျာတော့အော်အဲ့လိုဖြစ်တာဗျာတော့ယဉ်တိသွားတော့တာပေါ့တော့ရံဖြစ်ရင်ရံဖြစ်ရင်ယဉ်တိသွားတာလားဟုတ်တယ်ရံဖြစ်ရင်ယဉ်တိသွားတာအော်
အဲ့လိုပဲရေစျောလိုလာပဲတခါတည်းအဲသူကတော့အဲသူပြောလိုက်တဲ့ဟာကိုဟိုကနေပြီးတော့ပြန်ပြောတာပေါ့ဗျာတမန်ပါအဲနင်းလို့လူသားငါကြိုက်ပါလားပေါ့နော်တမန်နေရာတခါတည်းအဲအမဲရိုးပေါ့နော်တမန်ခင်ဦးတော်အာမနာဦးပေါ့နော်တမန်ခင်ဦးလေးကလှလာပါပါလေးဖြစ်ပါပေါ့နော်တမန်အမဲရိုးတွေပြုတ်တာလေဆိုတော့ဒီကတော့သုစုပြပြဦးနဲ့ပြောတာဆိုတော့ဦးနဲ့ပြုတ်တာဆိုရခကြအကုန်လုံးဟောလဲအဲသူဆဲပြီးလွတ်လိုက်တာပေါ့နော်တမန်အဲ့လိုလုံးလို့သူစိတ်တူတာပေါ့ဗျာနော်တမန်စိတ်တူတော့ဒီကောင်ကလေးတနေ့တော်တဲ့သူ့အတူတယောက်ထဲသွားတဲ့အခါကျသတော်တဲ့လိုက်ပြီးတခါလာတခါတဲ့အဲတတ်တော်တာဗျာသူတမန်တတ်ပြီးမှမေထုံမှုတွေပြုတ်ပေါ့ဗျာတမန်တတ်ပြီးထားလာပြီးလုံုံတဲ့နေရာရောက်တဲ့အခါကျမေထုံမှုတွေဘာတွေပြုတ်တမန်ခါတဲ့နှိုးတွေဘာတွေကိုဖြတ်ကိုပြေးသေးတယ်လို့ပြောတယ်တခါလဲပြုလို့အားရပြီးတဲ့ခါကြတော့လေ။အော်။ကဲဒီတော့ထောက်ကြတော့တာပေါ့တော့။တကယ်တိုင်းဆိုရင်တော့ကျိုးကိုဘေးခံရမှာပါဒီလိုလေ။တမန်ပါ။ဒါဘလို့အဲ့ဒီတော့ဦးနေဝဲကတန်ခါပါတိုင်းကအဖွဲကြီးကိုဖွဲ့နိုင်သွားတဲ့ခါကြတော့တမန်။တိတ်ဝါးသာသွားတာဦးရသူက။တမန်။ဟောဆိုဒီတန်ခါတွေကတကယ်တော့ရေးရီလို့ဟာမျိုးမဟုတ်လား။တမန်ပဲနေရာကနေမှဒီရေတွေမလို့မရဘူးလေတမန်အဲရေတွေကိုထည့်တဲ့တခါဆယ်ကြီးတစ်ခုဖြစ်ဖြစ်ဟုတ်လားတမန်ပြသို့မဟုတ်အိုးတဲ့ထဲမှာဆိုအိုးကြီးတစ်ခုဖြစ်ဖြစ်ဟုတ်လားတမန်ဇလုံးတဲ့ထဲမှာဆိုဇလုံးကြီးတစ်ခုဖြစ်ဖြစ်အဲ့ဒါနဲ့ထည့်ပြီးမှမရတာဟုတ်လားဟုတ်တယ်ပြန်ရေကိုလက်နဲ့မလို့ရပါဘူးလားမရဘူးခင်ဗျအကြတွေကတည်းကအကုန်ထွက်သွားပါပဲနော်တမန်အဲ့ဒါလိုပဲဖုန်းကြီးတွေကလည်းပဲตัวเนี่ยดูหนีจ๋าสรุปมาลุไม่อยากอูล่ะตมาทิ้งลุไม่อยากอูอ่ะเนาะตมาพี่ฮู้ว่างั้นเราโซเชียลลิสต์สรุปเราออกกูยောက်มาขึ้นมาเลยใช่มั้ยครับตมาพ่อพี่นี่โหไอ้ตะหลงนี้เนี่ยแท้เลยโหแท้ล่ะบ่เนี่ยเนาะตมาเยโอนี้เนี่ยแท้เลยโหแท้แท้นี้เนี่ยแท้เลยโหแท้บ่เนี่ยเนาะตมาเออไอ้หลูမျိုးหลูอภ่แผ่ไล่ตาสรุปตางมหาดายก็ขึ้นล่ะล่ะบ่เนาะตมาถ้าว่าအဲ့ဒါကအဖွဲကြီးဖြစ်လာတဲ့ခါကျတော့သူတိတ်ဝါဒသွားတာပေါ့အေးငါလက်အောက်ပါဒီသူတွေကိုတခါတည်းငါတစ်ခုလေးလှုပ်လိုက်လို့ရှိရယ်လှုပ်ချင်တဲ့သူကိုညွန်ကြားမှုကိုပြောလိုက်ညွန်ကြားမှုကနေပြီးတော့အဲ့ဒီတန်ခါကိုပြောလိုက်ဟောအဲ့ဒီတန်ခါကနေပြီးတော့သူတို့လှုပ်တာလို့ဖြစ်သွားရောမဟုတ်လားတမန်ပါဟောဒါဆိုတော့သူတိတ်ပိုင်သွားပြီးတော့ဝါဒလို့မဆုံးနေပါညာတော့တမန်ပါအဲ့ကြတော့ဝါသားလို့မဆုံးဖြစ်တဲ့ခါကျတော့ထောင်ထဲကလူတွေအကုန်လွတ်ရ။အော်တကယ်လို့တေးတန်ခံထားရတဲ့လူတွေ10နှစ်အထိလျှော့ရ။အော်တကယ်လို့တေးတန်တော့မခံသေးဘူးအမှုပဲရှိသေးတယ်ဆိုတော့အမှုပဲရှိသေးတဲ့သူဆိုရင်10နှစ်ထက်ဘိုးပြီးမချရလို့ခုအမှုရှိပြီလားလို့ခေါ်တယ်တေးတန်ယူလို့ပြီလားသူလေအပြစ်ယူလို့သေးတာကြလောက်တဲ့အပြစ်ယူလို့မိသားသူရာယုံမှာရောက်နေလည်းပဲဆယ်နှစ်ထက်ဘူးမချရဆိုတော့တခါတည်းသူကတော်တော်ကြီးကိုဝမ်းသာဆုံးဒါလွမြောက်မှုကြီးညာတာပဲဒါနော်တမန်ပါအဲ့တော့အကုန်လုံးဝမ်းသာရတာပေါ့ဗျာနော်တမန်ပါပြပြထောက်ကြတဲ့လူတွေကအကုန်လုံးဟုတ်နော်တမန်ခုနသေးတယ်ကြတဲ့လူတွေကတော့ဆယ်နှစ်ထိချော့ချာချော့ချာအဲတကယ်လို့ဆယ်နှစ်လောက်တောင်နေပြီးပြီဆိုရင်လွတ်ဟုတ်တော့လားနော်တေရန်ကြတရားနေလွတ်လာတာပဲတကယ်လို့ကထောက်မကြသေးဘူးဆိုတော့တေရန်ကြလောက်တဲ့အနေထားရှိတဲ့လူတွေထောက်ကြနေတယ်အဲဟိုတဲ့တရားရုပ်ရောက်နေတယ်ဆိုရင်လည်း10နှစ်ထက်ဘိုးမချရဟောဟုတ်တော့လားကဲအဲ့လိုဖြစ်တာပါအဲ့နဲ့ဟိုကောင်ကလွတ်လာတာပေါ့ဟိုကောင်ကလွတ်လာပေါ့ဟိုကောင်ကအခုထောက်ကြနေရလေဟာเออเสียดูท้องไม่จ๋าได้เลยลูกเนี่ยเนาะอ๋อตะมาตู้เตียยกอ่ะเนี่ยเสียไปแล้ว10นิดชัดๆอ่ะเนาะอ๋อน้องนี่เตียชัดครับโอเคยกเยยะเวสกาลูกเล300หลอกล่ะ500หลอกล่ะไม่ถึงคิดอ่ะใช่ป่ะไอ้ลูกแท้บาเลยตะมาไอ้ลูก10นิดเตียชัดๆไอ้ลูกกว่าคิดตองก็เดียวအဲ့နောက်တစ်ခါ
ကနီးရတယောက်ဟုတ်နော်တမန်တနှစ်ယောက်ရှိသားပြီနော်တမန်ဖေရေဇီယောကတယောက်သုံးယောက်ဟောသုံးယောက်ရှိသားပြီနော်တမန်အဲနောက်တစ်ခါအဲစလင်းကြီးရတယောက်လေးယောက်အဲ့လေညစ်ရာလေဘိုးရရဲ့အနောက်ဖက်နားလေးပေါ့ဗျာ။ဒါလေဒါလေးပေါ့။စိတ်ကန်ကူးသွားပြီတော့အနောက်ဖက်နားလေးရောက်တယ်ဗျာ။ရောက်ရင်ကြီးပေါ့။ရောက်ရင်ကြီးရောက်ရင်ကြီးရဲ့အနောက်နားလေးသွားလိုက်တဲ့အခါကျသူတို့ရွာရောက်လာ။ဩ။သလင်းကြီးညောင်ပင်ကြီးရဲ့အနောက်နားပေါ့။ဟုတ်တယ်သလင်းကြီးကသလင်းကြီးရောက်ညောင်ပင်ကြီးဘုရားနေပြီးတော့ဘိုးရကနေပြီးတော့ဇက်နဲ့ကူလိုက်လို့ရှင်လေတမသားတွေဘာတွေကလဲဇက်နဲ့ကူရတာဟုတ်လားဇက်နဲ့ကူလိုက်လို့ရှင်ဆိုက်တဲ့နေရာဟိုကန်းဒီဘကညောင်ဝင်းကြီးထိတ်ကားလို့ခေါ်တာဟုတ်တမအဲ့ညောင်ဝင်းကြီးထိတ်ကားကအဲ့ဆလင်းညောင်ဝင်းကြီးရွာနေပြီးတော့တမလူတွေဟိုပြန်တော့တမတို့ရွာအဲ့ဒီနားလေးပါတမလေးသားရောက်ရှိတယ်ပြောစီလားအဲနောက်တခါစပိန်ကတရားအစပိန်တော့ပြလေတစ်စဲရတရားရနော်တစ်စဲအဲတစ်စဲဥသောနဲ့နာမည်လေတမသူကဗာအမှုရလေအဲသူကလည်းဒီကျလေးလုံးတော့ဟာရဲရဲ့အသေးကိုကြော်စားတယ်ဆိုရင်လူပေါ်လာဩဟုတ်တော့ဟုတ်ဖြစ်အောင်သူကตัวหลัวสวาล้มกะสวาได้ด้วยอ๋อเออถอดเนี่ยปุ๊ไล่ตาไปขึ้นมาแล้วเออแล้วจ้าแล้วจ้าได้เนาะเอานอกตะคาเนี่ยตะยาวเวล่เนเรียตะมาตะเบียเอเวล่เนเรียยิ้มมาเอาเรียกหยาเลยอนาคตกะเลยกูตั้มหมองโนหยาเยตาจีตะตาจีเนี่ยอนาคตละเนี่ยအဲ့ရတရားဒဲဦးရနော်တမအဲ့ရလူကတောင်းတဲ့မှာပဲတည်သွားတာဒီစိတ်ဓာတ်ဖြစ်သွားတာဆိုတော့တော့ဘုန်းကြီးလူတက်ကလေးတမအဲ့လိုဗန်းလေးစားတင်းနေတာသူကတော့ဘောလုံးပြိုင်ကျွန်းอ่ะတမအော်လေကျွန်းကအဲ့ဒီရွာသာတင်ပတ်တယ်အတူတူသာတင်နေကြတာပေါ့နော်တမအဲ့ဒီရွာကသာတင်နေတဲ့ကိုစရအဲ့ဒီရွာကိုကြောက်ထိုင်ဖို့အတွက်အဲ့ဒီရွာကိုပြန်လာတော့တာပေါ့ဗျာတမသူတို့ဘုန်းကြီးတည်လို့နေတာပေါ့တမပြန်လာတဲ့ခါကျသူ့အဖော်ဖြစ်နေအဲ့မော်လေကျွန်းကဦးစရလည်းလိုက်လာတာတမဒီကြတော့ကလေးတွေကသာတင်ပေးနေရတာပေါ့ဗျာ။အဲဒီကလေးမလေးတွေလည်းပါတာပေါ့နော်။ကလေးမလေးတယောက်ကတော့လှဆဲကြည့်ပါတယ်။မင်းကဆယ်နှစ်နေဦးပါပါ။ဆယ်နှစ်တော့ကြီးဦးအောင်ပြောတာ။အဲ့ကောင်မလေးကိုသူကနေပြီးတော့ကောင်မလေးကလည်းပဲအဲ့ဒီယောက်ျားသားနေပြီးတော့အဖိုးမနဲ့အတင်းတွေ့ထားပြီလို့ဆိုချင်။မငင်းတတ်မငင်းတိုင်ဦးချင်တယ်။တမန်ပါမြင့်တတ်ဘူးဖြစ်တယ်နော်တမန်အဲသူတို့ဆက်ဖက်ရရန်နဲ့နေကြရန်နေနောက်ဆုံးဖိတ်ကြတော့အဲ့ဒီရွာရဲ့เจ้าဖုန်းကြီးကမန္တလေးကိုခဏကိစ္စရှိလို့သွားတဲ့အခါကျတော့သိเจ้าတဲ့ကိုဒီကောင်မလေးကိုခေါ်ပြီးတော့သွားပြီးမဒိန်းကျင်တာဒီလားတမန်ဒိန်းကျင်တာလဲအောင်မြင်လားမအောင်မြင်ဘူးလားလို့မသိပါဘူးဒါတမန်ပြီးတဲ့အခါကျအဲ့ကောင်မလေးကိုတတ်တာလားသူအိုးကိုယ်ပဋိညင်ပြီးပဲဘာလို့တတ်ရတာတော့နော်ဘာလို့တတ်တာလဲနော်တတ်ပြီးတော့အဲ့ဒီသိကျောင်းရဲ့ဒီအောင်ခန်းထဲကိုအော်တကားဖွင့်ပြီးတော့ထိုးထည့်ထားခဲ့ထိုးထည့်ထားခဲ့ပြီးတော့သူထွက်ပြေးသွားတော့တယ်အော်ထွက်ပြေးသွားတော့လည်းထွက်လည်းမပြေးတတ်ပါဘူးသူ့ရဲ့ဘောလုံးပြိုင်ကျုံးပဲကြာပြေးသွားတာပေါ့နော်တမန်အဲ့ရွာမှာတော့မရှိတော့ဘူးဗျာတမန်ဘောလုံးပြိုင်ကျုံးစရာတော့ကျိလက်တွေ့ရဲ့တမန်အဲနော်ရေမို့ဒါဘုရဲ့အနောက်ဖက်နာဟိုရတမန်
အတူတူမော်လမြိုင်ကျောင်းမှာသွားပြည့်မိတာပေါ့မော်လမြိုင်ကျောင်းရောက်တဲ့ခါကျတော့အဲ့ဒီဦးစင်းကိုရှာကြရတာပေါ့လေနောက်တော့ဒါရကကြအဲ့ဒီရွာလူကြောက်ကနည်းနည်းလဲဝဲတယ်အာဒီလူဆွေတော့ရဲသွားတိုင်လိုက်ပဲဘောတော့ရဲသွားတိုင်လိုက်တဲ့ခါကျရဲကိုသူအကြံညာပေးတယ်ဒီဦးစင်းရဲ့ရွာကမော်လမြိုင်ကျောင်းဖြစ်တယ်ဘောတော့ดูอเมียบดูตุอเฟียบดูบ่เนาะจ้ะมาดูอเมียนี่อเฟียนี่โพ่ชัดไล่บ่าบ่เนาะจ้ะมาไอ้มอลเมียจ้วงอ่ะเยสะค้านก็เสียอ่ะวะพ้อว่าเราคือบ่ผิดเด้อบ่เนาะจ้ะมาทีเว้ยเยเว้ยสะค้านเยสะค้านเนี่ยพี่รอมอลเมียจ้วงเยสะค้านนี่โพ่ชัดตาบ่เนาะจ้ะมาโพ่ชัดได้ขาจ้ะก็เลยอเมียเฟียนี่ก็ชัดตาเลยจ้ะมาพี่รออ๋ออเมียเฟียบ่ตาก็ดูชื่อแหละบ่เนาะครับพอพี่รู้แล้วบ่พอเมยดาบ่เนาะครับพอชื่อแหละรู้ว่าบ่ดีอ่ะเปี่ยวตัวรู้บ่อ๋อไอ้ชื่อว่าแหละบ่พอเปี่ยวบ่เนาะอ๋อพี่ดาว่าเว้ยบ่ครับอ่าเว้ยนี่ครับอเมพี่โหไอ้อะไรเว้ยเปี่ยวพี่ดาล่ะครับไอ้เย้เย้สกางก็เปี่ยวไล่ดาบ่เอ้ไอ้หลูโหพั่นน่ะท้าไล่ดอบ่เนาะอ๋อเออเดี๋ยวพาไปดาเลยพามีดีอยู่ล่ะแกก็เราวะเนาะอ๋อเออถ้าจะมีดายออมีดายอ๋อไอ้เนี่ยตุกันก้องน่ะก็ใช่มั้ย60นิดแท้ปูกระทาอ่ะเลยคือไอ้แม่งอ่ะถั่วล่ะเหรออ๋อน้องไม่ตีดามั้ยสุแล้วโหตีดาบ่ยาไม่ได้ไม่ได้เก็บดาแล้วสุเนาะอ๋อเนาะใส่อ่ะสุแล้วมาใส่จีนเนี่ยปอกออกอ่ะแหละสุอ่าคิดน่ะเว้ยดาเนี่ยပြောမှုစင်တော့ကာမရရဲ့အရင်နေပေါ့เนาะအဲကောင်းလို့ကြီးဟာနေပြီးတော့ဒီအကောင်းငါတော့ပြည့်ဒါအကောင်းကိုရအောင်ယူလိုက်တဲ့အတွက်ကတော့ပြည့်စည်းတော့ပါပဲဆိုပြီးတော့အကုန်လုံးကိုသူဘယ်လိုလုပ်အောင်မလဲလို့ဟာတယ်ထုတ်ပြတာကြီးရလည်းပဲဒီဒုက္ခဆုံးပြလိုက်တဲ့ခါကျဒီကောင်မလေးကြောက်သွားပါအေးပါပဲဆိုတော့ဟာဒီဘုန်းအဘရဘူပါလေဘာတိပါမရှိရလို့ပဲပြောရတော့ပါဘောတော့ဟုတ်ပါရှင်ဒီခွဲလာရှင်းနိုင်ခွဲလာခွဲတာရှင်းနိုင်ခွဲဒါလေးဘိုးလေးပဲနည်းနည်းရက်သေးမလားလို့ခါလေးနည်းနည်းနန့်ကြကြောက်တော့ဘယ်နိုင်လောက်နဲ့နေသေးလဲမမြင်အရာမဲ့ဘွားနိုင်ဘူးတမအမားတွေမြင်ပြီးတော့အဲ့ဒီအမားတွေကိုရှောင်တာဒီလာပဲဗျာတမအဲ့ဒီအမားရဲ့အဖြစ်ကိုအပြစ်ဖြစ်တဲ့အဖြစ်ကိုပြီးပြီးသားသားမမြင်ပဲနဲ့ရှောင်ရင်အဲ့ဒီဒီလာကိုဘွားတယ်ဆိုတော့အလကားဖြစ်လာပဲတမအရိယာဒီလာဘောရှောင်းတာလဲအလကားပဲအလကားပဲတမဒိဋ္ဌိပြီတတ်တမြင်မရှောင်းမအမဟုတ်တယ်အမကိုပြီပြီတတ်တမြင်မရှောင်းမပါအဲ့ဒါအရိယာဒီလာအဲ့တော့အမကိုကိုရင်းကလည်းဘသူမြင်ကြလို့လဲရနော်ကိုခါနဲ့ကိုမှားလို့မမှန်တာမသိတယ်နော်ဘုရားမသိပါဘူးညာအဲ့အမမြင်ပြတာညာကိုကတမဘေယုဒုက္ခမြင်တာကြီးမြင်ပြတာနော်ဟုတ်တယ်ခင်ဥပါဒေဘေယုဒုက္ခဘာလို့မြင်တာဆိုမမြင်တာကိုမြင်ပြတာမမြင်တာကိုမြင်ပြတာဘေယုဒုက္ခဟုတ်လို့လားနော်ဟုတ်တယ်ခင်ရဲကြမယ်ဆိုတာလေမသူမမြင်တဲ့ဟာဟုတ်လားဟုတ်တယ်ခင်ကဲအဲ့ဒီအမရှောင်လို့ရှင်နတ်ပြေရောက်မယ်လို့ဆိုတာလေသူမမြင်တာပဲဟုတ်လားတမပါဘာလို့သူမမြင်တာလဲလို့နေယူပကိုကြည့်ထားတာဟုတ်လားနော်တမယူပကြည့်ထားတဲ့သူတွေကနေရောမမြင်တဲ့ဟာကိုမြင်ပြထားတာလေတမဟုတ်လားတမပြရခရိယာကလည်းပဲဒီမာယူပါပဲညာတော့တမပြအဲသူကလည်းပဲသူတို့ဘုရားတခင်ကိုသူတို့ဘုရားတခင်ကိုသူတို့မမြင်ဘဲနဲ့မြင်ပြတာဟုတ်လားတမပြဟုတ်လားခရိယာမွတ်စလင်ကလည်းဒီနည်းလေးကောင်းပဲနော်တမပြသိဒီကလည်းပဲဒီမာနဲ့အာယူပါပွားတာပဲလို့ဆိုတော့ဒါပါလွတ်တယ်ဟာပဲဟုတ်လားတမပြ
သူကကာဖားကအပြစ်တွေအများကြီးရှိကြတာဟုတ်လားတမပါဗျာကာဖားနဲ့ကြီးတွေဖြစ်ကြတာလေတမပါတယောက်တကိုတယောက်ရိုက်ကြတယ်ပုတ်ကြတယ်တယောက်ပြစ်ပြီးတယောက်ခိုးကြတယ်ထိုးကြတယ်ဟုတ်တော့လားတော့တမပါတယောက်ကိုတယောက်လိမ်ကြတယ်လှဲ့ကြတယ်တယောက်ကိုတယောက်ဆဲကြတယ်ထိုးကြတယ်ဟုတ်တော့လားတော့တမပါဒါတွေကပြောလို့ဆိုတော့ကာဖားနဲ့ကြီးတွေလေတမပါလူတို့ရဲ့ပြက်ကကာဖားနဲ့ကြီးတွေဖြစ်ကြတယ်နော်တမပါအဲဒီပါတော့ဒီပါတာသူလောက်ကြရှိတာကိုလုပ်တယ်ဝယ်ပြီးလဲကြကြလဲပဲအပိုက်ကျုပ်ကြကြကျုပ်ကဒီပါတွေပေါ့လားစမပါခပိချက်ကြရှိရချက်ပဲနှွားတိုက်ကြကြတိုက်ပဲကြောက်ကောက်ကြကြကောက်ပဲဟုတ်တယ်လားနော်အဲ့ဒီဝယ်ကြောက်ပြီးကြရှိရပြီးပဲဒါတဲ့ဒီပါတွေပေါ့လားစမပါတကယ်ကြတော့ကာမတွေနဲ့လူချင်းတွေကဖြစ်တာပေါ့လားစမပါကာမတွေနဲ့လူချင်းတွေဖြစ်တာကဆိုတော့အဲ့လူချင်းလူဆက်ဆံမှုရဲ့အပားကိုတော့ဘယ်လိုသိနေကြလဲ။တမန်။အမှန်ကျသူတို့ကမသိဘူးလေ။တမန်။အဲ့လိုမသိတဲ့အခါကျတော့သူတို့ကတကယ်ကိုယူပါကိုယူပါကိုလုံးလိုက်ပြီဆိုရင်ဒီအပားတွေကတော့ကြောက်သွားမှာပေါ့နော်။တမန်။ဒီအပားတွေကြောက်သွားတာအမှန်ရောက်လို့ကြောက်တာလားဆိုတော့မဟုတ်ဘူးဗျာ။မဟုတ်ဘူး။ယူပါနဲ့ဆိုင်ယူပါကာဖားကိုကိုမမြင်တာကြောက်တာပဲ။တမန်။ကာမကိုမမြင်တာကြောက်တာပဲ။ကာမမမြင်တော့ဘူးလို့ပြောပြတယ်။ဒီတော့ဘယ်လိုလုပ်ဖို့ဖြစ်ပါ့မလဲ။ဘာ။အလောကလုံးပဲပြတော့။ဒီလိုဘုရားဘာသာလေးတွေကိုသိရမယ်ဒီကြားရဲ့ဒီလိုနဲ့ဒီကြားရဲ့အဲ့ဒီနဲ့ဒီကြားရဲ့ဟုတ်ပါဘူး။ညီမီဆိုမှတော့အမအကိုဖြက်နေခုတော့မလို့တော့ပြက်သွားတော့မှလားဟုတ်ကဲ့အဲဒါပဲဒီကဝိဘကကြည့်သေးတာဆိုလဲဒီမှာဝိဘကကြည့်သေးတာဆိုလဲအဲဒီဝိဘကကြည့်ရဟုတ်တယ်ဒီလိုဆိုတာထလာထပြန်အာယုတွေတွေ့ပြီဆိုရင်ထပါတော့ဒီမှာထပြီဆိုတော့လည်းဟာလို့ပြန်ရောက်ပါတော့ဒီမှာမအိုသိတိဝိသကလည်းမမြင်ဘူးဟုတ်လားတော့ဒီမှာဒါတော့မဟုတ်တာပဲလို့ပြောတော့မြင်တာပေါ့နော်ဒီမှာဆိုမအိုဘောဒီပတ်ဒီမမြင်ဘူးရောနော်ဒီမှာတော့တစ်ချက်ချက်မမြင်ဘူးရောနော်ဒီမှာဆိုအားလုံးသူ့ဘောမှာသိတိရှင်းနေမှာဒီလိုကူပြဦးပြီးရင်ဘယ်လိုကျနေတာဖို့ရှိလာတဲ့ဟုတ်လားဒီမှာဒါကဘုမကောက်ဘူးလို့ပြောတယ်ကြောက်တယ်ဟုတ်လားဒါကဘုမကောက်ဘူးလို့ပြောတယ်ကြောက်တယ်ဒါကဘုတော့သူမရှူတော့ဘူးတက်တယ်တက်တယ်ပဲဒါကဘုမကောက်ဘူးလို့ပြောတယ်ကြောက်တယ်မမြင်ဘူးကောက်တာလားဟုတ်ဒါကဘုမကောက်ဘူးလို့ဆိုတာတကယ်တော့ဒါကဘုကလူဖြတ်သွားတာဟုတ်လားဗျာနော်လူဆိုတာပဂတိစိတ်ရှိရဲ့ဟုတ်လားအဲ့ဘုမရှိရဲ့ပဂတိစိတ်ကနေပြီးတော့စောက်တဲ့စိတ်ရောက်ပါ့မလားမရဘူးစောက်တဲ့စိတ်ကိုမရောက်ဘူးနော်တမအဲ့ပဂတိစိတ်ကိုဟောစောက်တဲ့စိတ်မရောက်ခဲနဲ့ဟောစောက်တဲ့နာမဘုရှိရဲ့ကောင်းတဲ့စိတ်ကိုရောက်တော့ဟုတ်လားတမစောက်တဲ့စိတ်ဆိုတာပဂတိစိတ်လားကနော်ဟုတ်ပဂတိစိတ်မဟုတ်တာဆိုတဲ့အခါကျဟောဟောနာမဘုရဲ့ကောင်းတဲ့ဟာကိုပဲမြင်ပါလားမဟုတ်လားကောင်းတာကိုပဲမြင်ပါဒီကနာမဘုရဲ့မကောင်းတာကိုမြင်နေကြဘယ်လိုလုပ်မြင်ရမှာလဲပေါ့နော်တမသူ့ပဂတိစိတ်ကိုပြက်စေတာဟာငါဘဘောမကောင်းတာဟုတ်လားဟုတ်တယ်ဥပါရုပဲအရက်တော့တယ်ဟုတ်တယ်လားတမအရက်ကပဂတိစိတ်ကိုပြက်စေတာဟုတ်လားဟုတ်တယ်ပဂတိစိတ်ပြက်စေဦးလို့ဆိုတော့ပဂတိစိတ်ပြက်နေတဲ့အချိန်မှာစကားပြောမယ်ဆိုတော့တမအဲ့လိုပဂတိစိတ်နဲ့ပြောတဲ့စကားပြောလို့ဖြစ်ပါဘူးဒီတော့ဟုတ်ပါပြည်လေအဲ့ဒါပဲပဂတိစိတ်နဲ့
ပြူရမှာတော့လားပြူရတယ်မှာပါဗျာပဂိစိတ်နဲ့မပြူအရက်တော့ထားရရမှုနေပဂိစိတ်နဲ့ပြူရမှာလားဗျာပြူတော့ပြူတော့ဖြစ်ကြတာပြောရမယ်ဆိုရင်တို့တို့ဟိုသူ့အောင်မဲဆိုရင်တို့တို့ရွာတခါတရားပေါ့နော်ရှင်ပါသူကသူ့ပစ္စည်းကိုတိတ်နဲ့မျောတယ်ဟုတ်လားရှင်ပါသူ့ပစ္စည်းကိုတိတ်နဲ့မျောတယ်သူကအဲဘလိုပါသူများကိုပေးတတ်တဲ့ဟာဘုံလိုပေးကိုပေးတယ်သူများကိုရောသူသားကိုရောပေါ့ဗျာတော့သူပေးသင့်တယ်လို့ထင်တာတော့ပဲပေးတာပေါ့တော့တကယ်လို့ပြသူအရက်ဝင်သွားပြီလို့ထင်တာဘလောက်တဲ့သိန်းကဖြစ်ဖြစ်လာတော့တော့တကယ်ဝိသတရားလို့ပြောရတော့တဲ့အမိအပြောသွားတယ်ပေးတယ်ဗျာတော့ဒါဆိုရင်ပဂတိစိတ်ကပေးရမယ်လို့သူသိထားတာမဟုတ်ဘူးတော့မဟုတ်ဘူးဖောက်ပြန်တယ်ဖောက်ပြန်တော့အဲအဲ့လိုမျိုးလို့ဖောက်ပြန်တဲ့စိတ်ဓာတ်ပြောတာမကောင်းတဲ့စိတ်ဓာတ်ဖြစ်တာဟုတ်မကောင်းမှမသိဘူးမဟုတ်လားမသိဘူးပြည့်ဖောက်ပြန်တဲ့အရာကြီးဖြစ်စိတ်ဓာတ်ကိုပြပြသွားစေတာပေါ့တော့အကောင်းဖြစ်တာလည်းပြပြတာပဲဆိုလားဟုတ်ကဲ့ဥပ္ပိမေတ္တာဘုရားရှိတယ်ပြည့်နေပြီးတော့အဲ့နေရနေပြီးတော့ဟောကုန်းပြည်မော်ရောက်သွားတယ်ဆိုတာနော်တကယ်ကုန်းပြည်မော်လည်းရောက်တာပေါ့ပဲနဲ့အဲ့ရကြီးတော့ကနေနေပြီးတော့ကုန်းပြည်မော်ရောက်သွားတယ်ဆိုတော့ဒါယူတာပဲပေါ့ဟုတ်ပါဘူးနော်ယူတာပဲဒါလည်းဟုတ်တော့ဗုဒ္ဓကြီးကိုကြွားပြီးတာလားအတိဖြစ်သွားတာဟုတ်ရဲ့နော်ယူတယ်ဆိုတာလည်းဒီတိုက်ပါပဲနော်ကြွားပြီးတယောက်ထဲထိုင်နေတဲ့ယူရဒီသားမင်းကြီးကဒီသားလာပြီးတော့စကားပြောနေတယ်တော့ရှင်ပါအဲ့ဒါဆိုသူကလည်းပြန်ပြီးတော့ဇာမင်းကြီးကိုစကားပြောတာပဲပေါ့တော့ဟုတ်ကဲ့ဟိုအဲ့ဒါဘာဖြစ်တာလဲဒါယူတာပဲပေါ့ယူတာသူလည်းအဲ့လိုပဲပေါ့တော့ရှင်ပါတကယ်လို့အိမ်မက်ထဲဖြစ်တာဆိုရင်တော့ဒေါ်သေးတာပေါ့တော့ယူကတကယ်တိတာမဟုတ်ဘူးလေအိမ်မက်ဖြစ်အိမ်နေတဲ့အချိန်မှာတိတာဆိုတော့ဒေါ်သေးတာပေါ့အဲ့ဒါတော့ယူတာပေါ့တော့ကောင်းတာကိုပဲကြည့်တယ်မကောင်းတာကိုမကြည့်ဘူးဖြစ်တာလေဟုတ်ကဲ့ဒီနေ့နားလည်လာတူရောနားလည်နားလည်အောင်ဓာတ်တော်ဘူးကြိုက်နားတော်တော့ญาณญาณเลยไส้บ่มาเลยติรู้อย่างนี้ล่ะมันหมดอลุเลยติได้เลยลุเตียเลยไส้บ่มาเลยคือไอ้อลุก็ตัดรู้อย่างเนาะကောင်းတာကိုသိသွားရင်တော့ဖြတ်လို့ရတယ်မကောင်းတာကိုမသိသေးဘူးဆိုတော့အကောင်းနဲ့ဖြစ်နေတော့ဖြတ်နိုင်ဖြစ်တာဟုတ်ကဲ့ဟုတ်ကဲ့ဒေါတာကိုသိသွားရင်ဘာတော့ဒေနာသွားပါစိတ်ကရည်သွားတာတော့ဆင်ပါဆင်ပါပြဥပဒေပဲမြက်ကတော့ဥကြော်ရေးကိုသွားကြိုပဲဆိုတော့ဥပိပြေခက်ကြီးနဲ့အခုသွားတယ်နော်သိက္ခာရင်သွားတာတော့ပြီးမှတခါတည်းတကယ်ကြီးကိုထုတ်နှိုးပြီးတော့သူသွားတာဟုတ်လားဘုရားပြည့်ပြည့်သိက္ခာရင်သွားသိက္ခာရင်သွားဥပါဒုပဲညတိပဲသဘေးသားပြီတော့ဥပမေညတိပဲသဘေးသားပြီသိက္ခာရင်သွားတာပဲနော်ဆင်ပါဆင်အဲ့လိုပဲသိရတဲ့ဝေမေဆိုရင်သိက္ခာရင်ဝင်တာပဲကနော်ဆင်ပါဆင်ဘုရားပြည့်ပြည့်စိတ်ကကြည့်ရပဲစိတ်ကအရင်ဆုံးကအရင်ပဲတင်ပါဘူးအဲ့ဒီလိုလဲကျန်တယ်သီလရေသမာဓိရေပညာရေသီလကတော့ရုပ်နဲ့ကျင့်ရတာသမာဓိနဲ့ပညာကတော့စိတ်နဲ့ပဲကျင့်ရမှာဒီခါအော်အဖေကစိတ်ပဲကြည့်ရတာသူကဒါရောစိတ်ကစိတ်နဲ့ကြည့်ရတာမလို့ချက်လက်တရားများတာနော်တင်ပါဘူး
阿姐老师，喏，什么的，阿姐，华亚马耶，德地耶，德地耶，萨瓦地耶，德地耶，瓦拉皮卡马耶，阿姐，阿姐老师，啊，最近我，最近我这嘛，最近已经拆下来，刚才不不，最近已经拆嘛，不我就去拆砖嘛，好的，这个砖咯，一直都看到我这个砖咯，地地皮咯，还是，什么？这样抓不起来的话，我把这个就是这个的卡巴卡巴巴乌呀，是吗？哦，就是锅巴巴乌了，是吗？巴乌是的，哎，还给了这个不乌西乌呀，是吗？不来不西乌，哦，过来西乌呀。干毛，这个是你的吗？不完整。OK, OK。 现在哪里有几万人啊？这里呢？这里。